chong ya ro da headache approach to headache paw no approach so ro case le tuk khune sa chi ya ro di case ga ama di medical protection site tuk khu ma phat pu ra paw le ai ma tu a luna at 45 ne tu a severe headache ne tu a gp o yauk la de aro ai ma tu o sia mwe jauk ga chi ye right-sided frontal headaches or the chamber, but not that unilateral headache, but the ballow she be now be your association at nausea she vomiting or machine. Now, visual problem machine, now neurological deficit in machine, that's yes, yeah, we are sent her a poly. Now be your injury machine, so it read that traumatic headache mahopu, but traumatic mahopu, now be your the fully orientated so GCS garlic count, GCS 15 by 15. Now signs of meningism need to send her a machine. Now be your the fendoscopy by chitare, papillary maribari machine, disc got no mess. Error the I patient who the GPO, the go the more prescribed look like be your ABN look like them. But Mauson presentation more. So at the Lisangane, Yaksa, unilateral frontal headache net, Bashi Bibo. Aro Emma go to more baby or piano light or patient at the talas from Metata, Metata or tea, not near Long Neo. Not near Long Neo to me, Mamma, Matula, my wife's screen approach to headache, my yet. Oh, yeah, hope. Oh, yeah, okay. Yeah, now, dark could not be already when mono. At the laser on the yaoza, right sided frontal headache, yaolare, double met nausea, she, vomiting machine, now the tahari a gong gong mono, around a go to more baby of yandle light. Now be your day, now near long near, now near long near, do may ma di or can't get them the tau, so be your GPO, siam and pin, GPO, phone set be your lancora poly. Now, I must say, I went to Yaka Tachi and now see I went to Yako. Deba GPA who Lucia went Lingaya Lumi Bami Tanya Bolly. As Rob, now see I went to Yaka Tachi, Tachi Ole, the headache I could not dime, friend the headache, Dimaja or nausea been vomiting Shilavi, the Ele and eh, Dabi met who the Tahari son or Konga. Hari, dime, vision, the messy alecon, a vision problem, machine. Now be your signs of meninges in the machine. Now be your photophobia, baro machine. And it do up. Diagnosis go balo be like this from migraine, will be like your unilateral headache monopimabono. Migraine will be like your cycling morphs go prescribe low like the cycling morph carpua who are morphine cyclists in a bound harbor. No, and the emetic papa be done. Aro, the Arab prescribe low like them, low like be your patient or do a pure like pure get a body, metata in, then be your contact low pool. Aro, do a safety net, then look for it. The ma or patient pay certain mabe pipi body, see your mabe pipi, GP surgery mabe pipi. Patient Indian lot of my solution and safety net in low yard, safety net in so method I then la, the mama ho, danger sign name, your yard, a danger sign name, your bio, and the Harry Pin and Bian la, so be your, let me safety net in low yard. Do a little low light data. No light bio, not bio, a patient may D6 yard dog. Now, Tatonia long needle, to my ma, do your doubt, he's the second Bian call life. Popular less or did a culture or headache, wiped it away, back of the neck, or the outside bitter back, no, outside bitter headache, pit away, being a young solo that very severe headache, monopatient, and ya elumia, bono. Have me, the Tahari, through less sanis and of my machine, bono, neck stiffness, the machine, gunness, anyway, machines, or signs of meninges and machine. Around it, ACR when I jarro, go go to more baby or baby and look like them. Then look like the AE patient, or this is be the D15 jarro. Now tuck go yabo, no, not go yellow near Babsa Dollis or A patient severe front headache name, the collapse yard or Ama. Collapse yard, now ambulance could phone Sabio, now see your yaw labo, no ENU yaw lare. The may ENU yaw lare, a chain mother who up to Dobby. The GCS got 3x15 and no one go who a GCS day journey, but no. City Yide, City Yide, Chema, Patrick Lesser,
subarachnoid hemorrhage ပေါ့เนาะ extensive subarachnoid hemorrhage နဲ့ now intracerebral blood clot တွေပါတွေ့ရဲ့အဲ့တော့ GCS လဲကျနေပြီဒါ SH လဲ SH ဆို ICU ပို့လိုက်တယ် ICU ပို့လဲပြန်မကောင်းလာဘောเนาะ patient နောက်ဆုံးသေပါတယ်တေးသွားပြီးတော့ဒါ cause of death ထွက်တော့ကြတော့ဒါ bus aneurysm ပေါ့နော် SAH ကြောင့် bus aneurysm ကြောင့် SAH ရတယ်အဲ့တော့အဲ့ဒီ case ကတရားဆွဲခံတယ်အဲ patient family ကတေးသွားတော့ဒီ GP surgery ကိုတရားဆွဲတာပေါ့လေအဲ့ GP surgery ကိုတရားဆွဲတော့တရားရင်ဆိုင်ကြတရားရင်ဆိုင်ကြတော့ GP ဘက်ကကြတော့ဘာပြောလဲဆိုတော့သူကပထမတစ်ချက်က SAH ရဲ့ဒီ early warning leak ဖြစ်တဲ့သူကနည်းနည်းပဲတွေးရနည်းနည်းပဲပထမစထွက်တဲ့အချိန်ပေါ့နော် early warning leak ဖြစ်တဲ့အချိန်မှာရတဲ့ symptoms တင်နေတဲ့ဒီ migraine တို့ tension headache တို့မှာရတဲ့ symptoms တင်နေအားတဲ့အရန်ခွဲရခက်တယ်ဆိုတာဒါ paper တွေရှိပြီးသားပေါ့လေ well documented ဖြစ်တဲ့သူက paper တွေထုတ်ပြတာပေါ့အဲသူပြောချင်တာသူရဲ့ GP ရဆရာဝန်တွေကဒီလိုခွဲရခက်လို့မှားတယ်ပေါ့လေအဲအဲ့ဒါတစ်ချက်နောက်တစ်ချက်ကကြတော့သူက day 6ကနေ day 15အတွင်းသူက long gap ဖြစ်နေရပေါ့ဒီ6ရက်ဖြစ်နေရအဲ့တော့ဒီ SAH ကပုံမှန်ဆိုလို့ရှိရင်သူက sudden onset ဖြစ်တာပေါ့လေအဲ့တော့ဒီဆလာတဲ့ patient ကလည်း sudden onset နဲ့မဟုတ်ဘူးဒီဟိုခေါင်းကိုက်တာတစ်ပတ်လောက်ရှိပြီးမှရောက်လာတာဆိုတော့ဒါမကိုက်ဘူးပေါ့လေ sudden onset history နဲ့မကိုက်ဘူးပေါ့အဲ့ဒါတစ်ချက်ပြောရဲနောက်တစ်ချက်ကကြတော့သူ GP ဆရာဝန်တွေကဒီ patient ကိုကြည့်တိုင်းဆရာဝန်3ယောက်လုံး patient ကိုကြည့်တိုင်းဒါ vision နေဆန်းနေဟို signs of meninges နေဆန်းနေ papilledema နေဆန်းနေအဲ့တော့ဒါ danger sign တွေကို check လုပ်တယ်ပေါ့လေအဲ့တော့ documentation တိချာလုပ်ထားတယ်ဆိုပြီးတော့သူတို့ action appropriate ဖြစ်တယ်ဆိုပြီးတော့ဒါ GP ဘက်ကရှိနေပေါ့နော်အဲ GP ဘက်ကတယောက်က comment ပေးတယ်အဲ့တော့ဟိုဘက်က patient family ဘက်ကကြတော့လဲသူတို့ကတော့ neurosurgeon တွေကိုသွားမေးရပေါ့လေ neurosurgeon တွေ expert opinion ယူရပေါ့ neurosurgeon တွေကိုသွားမေးရ neurosurgeon တွေကတော့ဘယ်လိုပြောလဲဆိုတော့ဟုတ်တယ် slow onset SAH က diagnose လုပ်ရတာခက်တယ်ဟိုဒီလို sudden onset နဲ့မလာတတ်တဲ့အတွက်ကြောင့် slow onset SAH ဆိုလို့ရှိရင် diagnosis ခက်တယ်ဒါပေမဲ့ဒီ patient ကတပတ်လောက်ဆောပြီးတော့အဆင်းရောင်ရောက်ခဲ့မယ်ဆိုလို့ရှိရင်တဲ့ aneurysm က repair လုပ်လို့ရလောက်တယ်အဲ့ဒါဆိုရင်ဒီ death က preventable ဖြစ်တယ်ပေါ့ဟုတ်ဒီ patient မသေးသင့်ဘူးပေါ့လေတကယ်လို့တပတ်လောက်သာဆေးရုံဆော်ပြီးတော့ရောက်ခဲ့မယ်ဆိုရင်neurosurgical တခုခု aneurysm ကို repair လုပ်ခဲ့နိုင်တယ်ဆိုလို့ရှိရင်ဒါဒီ patient ဒီလိုမဖြစ်ဘူးပေါ့ now neurosurgeon တယောက်ကကြတော့ဗာပြောလဲဆိုတော့ဒီလိုကွာ analgesia တို့ morphine တို့နဲ့မသက်သာတဲ့ဆူဆူရွရွ headache မျိုးကိုဒါ refer လုပ်ခဲ့တင်တယ်ပေါ့ urgent referral အနေနဲ့ဆေးရုံလွှတ်ပြီးတော့ဒါ imaging တွေဗာတွေလုပ်တင်တယ်ဆိုပြီးတော့မှတ်ချက်ပေးတယ်အဲ့တော့ဒီ case ကိုဖတ်ပြီးတော့အမစဉ်းစားကြည့်ရပါတော့เนาะကိုသားဒီဆရာဝန်3ယောက်ထဲကတယောက်ယောက်နေရပါဆိုရင်ဘယ်လိုလုပ်မလဲပေါ့အဲ့တော့စဉ်းစားကြည့်လို့ရှိရင် day 1မှာကြည့်ရဆရာဝန် day 1မှာကြည့်ရဆရာဝန်ကတော့အမဆိုလဲသူ့အတိုင်းပဲကိုကိုတမောပေးမိမယ်ထင်တယ်ဘာလို့လဲဆိုတော့သူကနံပါတ်1ချက်က sudden onset မဟုတ်ဘူးနောက်နံပါတ်2ချက်ကကြတော့အကုန် neurological examination တွေအကုန် normal ဖြစ်နေဟို nausea လေးပဲရှိတာ vomiting လည်းမရှိဘူးနောက်အကုန်ဆန်းတော့လည်းအကုန်အကောင်းဆိုတော့အဲ့တော့အဲ့မှာတော့ကိုကိုတမောပေးရင်ပဲပေးမိမယ်ထင်တယ်အဲနောက် day 3ပေါ့နော် day 3ဆိုရင်ကြတော့အဲ့မှာ vomiting ရှိလာပြီနောက်ပြီးတော့တော်တော် severe ဖြစ်တဲ့အိမ်မှာအိမ်နောင်လာကြည့်ခံရတဲ့အခြေအနေဆိုတော့အဲ့ဒီမှာတော့အမက CT ရိုက်ဖို့စဉ်းစားမယ်ထင်တယ်ကိုယ့်ကိုစဉ်းစားကြည့်ရပါလေငါကအဲ့ဒီဆရာဝန်ဆိုလို့ရှိရင်အဲ့ဒီမှာတော့အမက CT ရိုက်ဖို့စဉ်းစားလိုက်မယ်ဒါပေမဲ့ထားပါတော့သူမှလည်းဒီ neurological examination တွေပါလေရအကောင်ပေါ့နော်အကောင်ဆိုပြီးတော့ तू ကအဲ့ဒီမှာ migraine ဆိုပြီးတော့ diagnosis လုပ်လိုက်တယ်ပြီးတော့ cyclic morph ပေးလိုက်တယ်အမသာဆိုရင်တော့ migraine လို့ diagnose လုပ်လဲ cyclic morph တော့မပေးဘူးပေါ့နော်ဥပမာ migraine မှာ migraine ရဲ့ acute attack မှာသုံးတဲ့ဒီ medication တွေရှိရဲ့ဥပမာ triptan တို့ပါလို့ဒါတွေပေးမှာပေါ့နော်အဲ့တော့အဲ့ဒါလေးတခုတွေ့ရဲ့ now day 6 day 6မှာတော့တေချာပေါက်လွှဲတယ်ဒီ patient ကိုဟိုဆေးရုံကို CT ရိုက်ဖို့ဘာဖြစ်လို့လဲဆိုတော့သူက headache character ပြောင်းသွားပြီခုနနှစ်ခုမှရနေတဲ့ headache က frontal headache ဒီ day 6မှာရတဲ့ headache က occipital headache
Pinaro, do I? Ashima, oh, go to morrow, morphin on a loa metata, limitata or does severity letter or so, maybe. Aro, the decay so not, he says or not, the job of Luebono. Aro, Tabaro, the case cap your jena, but do men never do mares or a tet, oh, a decap yos, a decap yos and a headache, I eat, yes, route, this agent, I won't know. Now, very common symptoms, headache are very common symptoms. Today, to a jump the card, lay seriously the bomb tarry chin near him, I'll be shown hemp and nine. And I'll cook the DJ's agent, and I'll be up slow onset, the low case me one or slow onset SAH got difficult to diagnose. Today, SAH got atypical history. I mean, I sat down on set you, yamme look. No lint alum yao, atypical history, and la nine. ပြီးတော့လို့ရှိရင်နောက်တစ်သိစေချင်တာလူနာဥကြည့်ပြီးလို့ရှိရင်ဒီလိုမျိုးဟိုဘာမှမဖြစ်တော့ဘာမဖြစ်ဘူးပေါ့လေအဲ့လိုဖြစ်ခဲ့တခုခုဖြစ်ခဲ့တယ်ဆိုရင် Sudden onset, severe thunder clubs headache. Thunder clubs headaches are ballets, or thunder clubs headaches are, sudden onset, long what touching pillara, now be a worst ever headache. The man did a carway gong, the dosso so you are guide purada, the long man, so you are some gong guide that one. With all of shame, now second mind within short seconds, within short minutes, a dreamer, a young solara. Touching you, a young solara. Hello, headache bugle, that the clubs headache look correct. A sudden onset, then our clubs headache, usually occipital. Occipital, but my guide. Now be all headache are the hours or even days of jar, I never know the background, my headache on your shin here. Now be all. Barring the Dreda Lesro, the nausea vomiting shin, I name, now be all pressure written, I name, now be your next stiffness day. Meninges and solution in neck stiffness in neck pain, yan hine. Be bone a pim yara, are all the physical exertion or strain, no low lighted a chamber, bob pite. Now examination solution by a dream nine is rocuna signs of meninges and a dream nine. Neck stiffness, photophobia, gunness sign, tari dream nine. Now be up. Increase ICP sign, bradycardia, hypertension, the cushion response, bono, bradycardia, heart rate, jamme, blood pressure, demme, diary drink nine. Now, be your fundoscope, IO, fundoscope, gelution, subhyaloid hemorrhage, sura, yadima, the bone, ma bono, paper gap bone, subhyaloid hemorrhage, the drink nine, fundoscope, ma, and I got to who are sensitive to telopure, 10 to 30% of SAH, ma, that we are a lupure. အဲ့တော့ဒါအစီအရှ်လုတ်ထင်းနေဆိုရင်ဒါလေးကြည့်တင်နေနောက်ပြီးတော့ဒီဘက်ကပုံကကြတော့ပပလက်ဒီမာအဲတို့ကတော့ increase ICP ဖြစ်သွားလို့ပပလက်ဒီမာဖြစ်တာအဲ့တော့ပပလက်ဒီမာအဆင်တီဖြစ်နေပြီဆိုရင်ဒါလေးဆိုင်ဖြစ်နေပြီပေါ့နော်နောက်ပြီးတော့အဲ့တော့အစီအရှ်တင်လာတဲ့ပေရှင့်ဒါတွေအမြဲတမ်းရှိမယ်လို့လည်းသတ်မှတ်ထားလို့မရအောင် signs of meningitis ရ whatever headache နဲ့ bone man no mess so yin down SAH ဖြစ် ဖို့ chance က 12% ရှိ တယ် တကယ် လို့ neurological examination abnormal ဖြစ် သွား တယ် ဆို လို့ ရှိ ရင် သူ SAH ဖြစ် နိုင် တဲ့ chance က 25% ရှိ တယ် အဲ့တော့ worst ever headache တိုင်း ကို ဒါ CT ရိုက် တင် တယ် ပေါ့ နော် အဲ့တော့ SAH က ဘာလို့ causes တွေက ဘာလို့ ဖြစ် တာ လဲ ဆို ရင် berry aneurysm ဒါ the cerebral gone my aneurysm ni chang phit da now pio trauma chang le phit nai ne now pio AV malformation or clotting disorder ro da re chang le SAH phit nai ne da most common ro da aneurysm pao lo phit da bo aneurysm chang phit da da kuna bong now da the aneurysm ni shin ha berry aneurysm so aneurysm a di be bak ka pon ma chi lo shi yin tua ho aneurysm a thong myo shi ye bo no ma pao twa dai so yin no da rupture aneurysm pi yin dilo wine wine le long long le era secular aneurysm or peri aneurysm lo kho ra di bak ka ja ro shi shi myo myo le ya ja ro fusiform aneurysm fusiform na secular aneurysm ne shin lo shin ye secular aneurysm ni ya po pi yo pao lwe de peri aneurysm bo no tu era ri ya po pi yo pao lwe de ba phi lo le so to wall pa lo wall pa ro to po pao lwe de
Aron di back out our circle of Willis star the cerebral blood supply mo no aron ไอ้ มา ဒီ circle of Willis မှာ ပါတဲ့ ဒီ ဟို ware ရှိ ရယ် vessel ရှိ ရယ် anterior cerebral middle cerebral posterior cerebral ပြီးရင် anterior communicating posterior communicating တို့ aneurysm အဖြစ် အများဆုံး နေရာ တွေ ရာ အဲ့ဒီ circle of Willis က နေရာ တွေ အဓိက junction တွေ မှာ ပို့ ပြီးတော့ အဖြစ် များ တယ် အဲ့တော့ အဲ့ နေရာ တွေ မှာ aneurysm ရှိ တတ် တယ် နောက် အဲ့တော့ investigation ခုန sudden onset thunder claps headache very severe was ever heading နဲ့ လာတဲ့ patient ကို SAH လို့ ထင်ပြီ ပေါ့ နော် ထင်ပြီ ဆိုရင် ဘာ လုပ်ရမလဲ ဆိုတော့ CT လုပ်ရတယ် အဲ့တော့ CT လုပ်ရတယ် CT ရိုက်တယ် ဆိုတာလေ ဒီလို ပြောတော့ ဒါ CT လုပ်မယ် ပေါ့ နော် CT ရိုက်တယ် ဆိုပြီးတော့ လွယ်တာ ဒါပေမဲ့ တကယ် clinical မှာ ကြာတော့ တချို့ တွေက လာတဲ့ GCS ကြ pressure တွေက တက် အဲ့ CT table ပဲ ရောက်ဖို့ ပဲ ဒါ တော်တော် resuscitate လုပ်ယူပါတယ် အခြေအနေ တွေ ရှိတယ် ထားပါတော့ CT ရိုက်တယ် အဲ့တော့ CT မှာ negative ဖြစ်တယ် ဆိုလဲ ဒါ SAH က exclude မဖြစ်ဘူး CT negative ဆိုလို့ရှိရင် CT မှာ positive ဆိုရင်တော့ ဒါ confirm SAH ပေါ့နော် CT negative ဆိုလို့ရှိရင် lumbar puncture ဖောက်ပါတယ် lumbar puncture ဖောက်လို့ အားလေး ဟို ပောက်တာ အခုမှ ပောက်တယ် ဆိုလို့ရှိရင် အားလေး ဖြစ်နေရင် ဒါ CT မှာ မတွေ့ရအောင် အဲ့လိုဆိုရင် ဒါ 6 to 12 hour ကြာရင် ဒါ lumbar puncture ဖောက်တယ် lumbar puncture ဖောက်ရင် ဘာ ကြည့်ရလဲ ဆိုတော့ xanthochromia ဆိုတာကို ကြည့်ရတယ် ဒါ xanthochromia က ခေါင်းထဲမှာ bleeding ဖြစ်တဲ့ အခါကြာလို့ရှိရင် ဒီ ဟို RBC ရ CSF တွေကို ရောက်လာတယ် bleeding ကြောင့်ပေါ့လေ RBC ရ CSF တွေကို ရောက်လာလို့ရှိရင် အချိန်တစ်ခု ကြာလာလို့ရှိရင် အဲ့ RBC ရ breakdown ဖြစ်သွားတယ် အဲ့လို breakdown ဖြစ်သွားရင် bilirubin တွေ ထွက်လာတယ် bilirubin ဆိုတော့ သူက အဝါရောင် ဖြစ်တာပေါ့ အဲ့တော့ bilirubin ဆိုတော့ သူက CSF က အဝါရောင် ဖြစ်သွားတယ် အဲ့ဒါကို ကြည့်ရ xanthochromia ဆိုတာ ဒါပေမဲ့ သူက direct eye နဲ့ ကွာ ဖြူလောက်ဝါလာ အဲ့လို ကြည့်ရ မဟုတ်ဘူး အမားတို့က lab ကို ပို့ပြီးတော့ စစ်တယ် xanthochromia ကိုစစ်ပေးပါဆိုပြီးတော့ lab ကိုပို့ပြီးတော့စစ်တယ် ပို့တဲ့အခါကျရင် direct light နဲ့မထိအောင်လို့ပေါ့နော် ဒီ black paper လို့ဒါမှမဟုတ်အလင်းမဖောက်နိုင်တဲ့တခုခုနဲ့ ဒီအဲ့ဒီ lp bottle ကို ပတ်ပြီးတော့အဲ့ဒါပို့ရတယ် အဲ့လိုမပတ်ထားရင် lab ကမစစ်ပေးဘူး နောက်ပြီးတော့ CT ရိုက်ပြီးတော့ check-in negative ဆိုတာနဲ့ LP ဖောက်တာလည်းမဟုတ်ဘူး ဘာဖြစ်လို့လဲဆိုတော့ RBC breakdown ဖြစ်ဖို့အချိန်တစ်ခုပေးရတယ် အဲ့တော့ဒါ ပုံမှန်အဖြစ်တော့အဲ့လို 12 hour လောက်မှဖောက်တယ် ပြီးသွားလို့ရှိရင် opening pressure လည်းတိုင်းတယ် LP ဖောက်တယ်ဆိုတော့ဒါ opening pressure တိုင်းရမယ် xanthochromia check လုပ်တယ် နောက်ပြီးတော့ ကျန်တဲ့ ဟို meningitis အတွက်လည်း ဟို investigation တွေ လုပ်တယ်ပေါ့ ကားချိုင် sensitivity တို့ glucose တို့ sugar တို့ ဒါတွေလည်း စစ်တယ်ပေါ့ အဲ့တော့ CT or LP ခုန CT မှာ negative ပြီး LP လုတ်လိုက်တယ် LP မှာလည်း negative ဆိုလို့ရှိရင်တော့ ဒါ SAH ကို exclude လုပ်တယ်ပေါ့ exclude ဖြစ်တယ် ဆိုပြီးတော့ပြောတယ် အဲ့တော့တကယ်လို့ SAH confirm ဖြစ်သွားရင်ကျတော့ နောက်တစ်ဆင့်အနေနဲ့ ဘာလုပ်ရလဲ ဆိုတော့ CTNGO CTNGO or DSA လုတ်တယ် ဒီဟို digital subtraction angiography ပေါ့ အဲ့ဒါအကြောင်း catheter နဲ့လုတ်တာ ခုနောက်ပိုင်းတော့ CTNGO တွေ CT ရအရင်ကောင်းလာတော့ CTNGO လုတ်ကြတာများတယ် အဲ့ဒါဘာလို့လုတ်တာလဲဆိုရင် aneurysm ရှာဖို့ SAH confirm ဖြစ်သွားတယ်ဆိုရင် နောက်တစ်ဆင့်က aneurysm ရှာရမယ် အဲ့တော့ aneurysm ရှာဖို့အတွက်က CTNGO လုတ်တယ် aneurysm တွေ့ပြီ ပောက်သွားတဲ့ aneurysm တွေ့တယ်ဆိုလို့ရှိရင် neurosurgeon refer လုပ်ရတယ် နောက်ဒါကတော့ LP reset ပေါ့နော် LP ဖောက်ရင်ခုနကြိုက်မယ်ဟို opening pressure တိုင်းတယ် နောက်ပြီးတော့ DSH လို့ diagnose လုပ်ချင် xanthochromia check လုပ်တယ် ပြီးတော့လို့ရှိရင်တော့ genetic meningitis အတွက် ဒီ cells count နေ organism state ဒီ microbiology and guideline sensitivity ပါစစ်တယ် အဲ့တော့ဒါက CT မှာ SAH ဆိုရင် CT မှာ ဘယ်လို တွေ့ရမလဲ ပေါ့နော် now SAH solution CT မှာ အဲ့လိုမျိုး ဒီ fissure တွေ ခြေ ထဲ မှာ cell sign တွေ ခြေ ထဲ မှာ ဒီ တွေ့မယ် ဘာ တွေ့မှာလဲ ဆိုတော့ bleeding bleeding ဆိုတော့ အဖြူရောင် hyperdense signal ဆိုတော့ hyperdense signal အဲ့လို အဖြူရောင်လေး တွေ တွေ့ရယ် ပြီးရင် ဒီ ဆိုလို့ရှိရင် ဒီ ventricle တွေ ထဲ မှာ တွေ့နိုင်တယ် ဒီလို ဒါမျိုးကလေ သိတဲ့နယ် ဘာ ဖြစ်လို့လဲ ဆိုတော့ အချိန် မကုန်အောင် ပေါ့လေ ဒီမှာ ဒီလို တခြား နိုင်ငံတွေမှာ ပေါ့ တခြား နိုင်ငံတွေမှာ က ထားပါတော့ Luna တယောက် neurological deficit နဲ့ လာပြီ ဆိုလို့ရှိရင်
ambulance ကဒီဆေးရုံမရောက်ခင် ambulance က ANE ကိုသူကဖုန်းဆက်တယ်ဒီ emergency ကိုဒါ patient တယောက်အသက်ဘလောက်ဘလောက်ပေါ့နော်ဒါ neurological deficit နဲ့လာတော့မယ်ဆိုပြီးတော့သူကကြိုပြီးတော့ alert လုပ်ထားအဲ့ဒါဆိုလို့ရှိရင်ဆေးရုံမှာရှိရ neurological deficit ဆိုရင်ဒါဟိုဟာလို့သတ်မှတ်တာပေါ့ဒါ stroke team လို့သတ်မှတ် stroke လို့သတ်မှတ်ပြီးတော့ stroke team ကိုသူကဒီဆေးရုံက emergency ကကြတော့ stroke team ကို alert လုပ်တယ်အဲ့ကြရင် stroke team က patient ရောက်ခံနေကြရင် ANE မှာသွားဆောင်နေရတယ်။ဘာဖြစ်လို့လဲဆိုတော့အမားတို့ကဟိုဟာကြောက်လို့ ischemic infarct ကိုကြောက်လို့ ischemic infarct ဆိုရင်အမားတို့မှာ timeline ရှိတယ်4.5 hour thrombolysis လုပ်ဖို့စဉ်းစားရတယ်ဆိုလို့ရှိရင်4.5 hour အတွင်းမှာလောက်ရမယ်ဆိုဖြစ်တဲ့အတွက်ကြောင့်ဒီလို timeline ရှိတဲ့အတွက်ကြောင့်အချိန်မကုန်အောင်လို့အဲ့လိုမျိုးသွားဆောင်နေရတယ်။သွားဆောင်လို့ရှိရင်အမ patient ရောက်လာတယ်ပေါ့ရောက်လာရင်အဲ့ကြရင် team work ကအရေးကြီးရယ်အမ nurse တွေကလည်းအဲ့လိုမျိုး nurse တွေကလည်းဟို pressure by time vitals တွေ check cannula တွေ by tip ပြီးရင်ဆရာဝန်တွေကကြတော့ lunar history ပြောနိုင် lunar history main neurological examination လုပ်patient history မပြောနိုင်ဘူးဆိုရင်နောက်တခြားတစ်ယောက်ကအမ patient အိမ်ကိုဖုန်းဆက်တာမဟုတ်လည်းပါလာတဲ့လူကို history mainအဲ့ဒါလေးလုပ်ရတယ်ပြီးရင်ချက်ချင်း patient ကို CT ပေါ့တင်ရတယ် CT တဲ့ကို CT ရိုက်ဖို့သွားရတယ်ပေါ့အဲ့ကြရင် patient နဲ့လိုက်သွားရတယ်လိုက်သွားပြီးတော့ဒီဟို CT ကြည့်ရဲ့ imaging ကြည့်ရဲ့အခန်းပေါ့နော်အဲ့ခန်းထဲကနေရိုက်နေတဲ့တခါရဲဒီ image တွေကြည့်ပေါ့နော်ကြည့်လို့တကယ်လို့အဲ့လိုပြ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 ကြီး SAH တွေ့ရဆိုလို့ရှိရင်တခါရဲradiographer ကို CT NG ကိုရိုက်ပေးပါဆိုပြီးတော့တောင်းလာတယ်။ patient ကို CT table ပေါ်ကနေပြန်မချတော့ပေါ့နော် CT NG ကိုပါရိုက်ဖို့တခါတခါအိမ်မှာပဲရိုက်လိုက်တယ်ပေါ့တကယ်လို့လုံးဝ confirm SAH ဖြစ်တယ်ဆိုရင်အချိန်မကုန်အောင်လို့ patient ကို ANE ပြန်ပို့ပြီးရင်ဟို CT table ပေါ်ပြန်လာတင်ဆိုရင်ဒါအချိန်ကုန်တာပေါ့တကယ်လို့ဒီလိုပြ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 ကြီးမဟုတ်ဘူးဆိုရင်တော့ဥမာကိုလည်းမသေးကြဘူးပေါ့နော်ကိုလည်းမသေးကြဘူးဆိုရင်တော့ဟိုဟာ patient ကိုပြန်ခေါ်ပြီးတော့မှ radiological report ဆောင်တယ်ပေါ့အဲ့တော့တချို့အခြေအနေတွေက report ဆောင်လို့ရတဲ့အခြေအနေတွေရှိတယ်တချို့အခြေအနေတွေက report ဆောင်လို့မရဘူးပေါ့နော်အရင်အရေးကြီးရင်တော့ချက်ချင်းတခါလေချက်ချင်းလောက်ရတာတွေရှိတဲ့အတွက်ကြောင့်ဒီလိုဟာမျိုးကလည်းသိထားတင်တယ်အဲ့လိုအရင်ပြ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 ကြီးကိုmiss မဖြစ်အောင်ပေါ့လေအဲ့တော့ဒီဘက်ကကြတော့ဒီ CT NG ကိုပုံပေါ့နော်ဒီ one one လေးတွေကအဲ့မှာ aneurysm လေးတွေတွေ့ရအဲ့တော့ treatment ကြတော့သူကအဓိက delay cerebral ischemia ကိုကြောက်တယ်ပေါ့နော်cerebral ischemia ဖြစ်ရင်ဒါ blood supply ကျသွားလို့ရှိရင်ဒါ brain ဟို permanent damage ရနိုင်တယ်အဲ့အတွက်ကြောင့် cerebral ischemia ကိုကြောက်တယ်အဲ့တော့ဘာပေးလဲဆိုတော့ ischemia ကိုကြောက်တော့ဒါ vasodilator ပေးတယ် vasodilator calcium channel blocker nimodipine နီမိုတပင်းပေးတယ်နီမိုတပင်းကပုံမှန်ဆိုရင် 30 to 60 mg every 4 hour ဒါသူ့ရဲ့ course က 21 day ပေါ့နော်သူက 21 day ပေးရယ်တကယ်လို့ဟို patient ဥမာ GCS အញ្ញမ်းကျနေလို့မတောင်းနိုင်ဘူးဆိုရင်တော့အဲ့နီမိုတပင်းကိုပဲ IV ပေးလို့ရတယ် course ကတော့တူတူပဲ21 day ပေါ့နော်အဲ့ဒါနဲ့မှ cerebral ischemia နီမိုတပင်းပေးထားတယ် cerebral ischemia ထပ်ရနေရယ်ဆိုရင်တော့ဒါ neurosurgical ကတချို့ intervention လေးတွေလုပ်လို့ရတာရှိတယ်နောက်ပြီးတော့ SAH တယောက်ရောက်လာပြီဆိုလို့ရှိရင် SAH confirm SAH ဖြစ်ပြီးသွားပြီဆိုရင်ဒါသူ့ကို neuro observation လုပ်ရတယ်ပြီးရင်ဟို increase ICP sign နေတာ monitor လုပ်ရတယ်ပြီးရင် neurosurgical refer လုပ်တယ် neurosurgery ကကြတော့သူက clipping နဲ့ coiling နဲ့လုပ်တာပေါ့လေအဲ့တော့ coil ပုံမှန်ဆိုရင်တော့coiling လောက်တာများတယ်ပြီးရင်ဟို coiling မရတဲ့ aneurysm တွေဆိုရင်တော့ clipping လောက်တယ်အဲ့ဒါကကြတော့ဘာပေါ်မူတည်လဲဆိုတော့ဒီ aneurysm ရဲ့ position ပေါ်မူတည်ရယ် aneurysm ကမှ anterior ဘက်အရင်ရောက်တယ်ဆိုလို့ရှိရင်တော့တဲ့သူတို့က coiling က successful ဖြစ်တတ်တယ်ပေါ့လေဟိုတချို့ accessible ခက်တဲ့aneurysm တွေဆိုရင်တော့အဲ့လိုမျိုး clipping ဝင်ရတာတွေလည်းရှိရယ်ပေါ့လေဒါကတော့ neurosurgery အပိုင်းပေါ့နောက်ပြီးတော့ complication ကတော့ဘာတွေဖြစ်နိုင်လဲဆိုတော့hyponatremia အကြောက်ဆုံးက replating အကြောက်ဆုံးက replating ဘာလို့လဲဆိုတော့ replating က common လည်းဖြစ်တယ်နောက်ပြီးတော့ mortality ဆိုတဲ့အတွက်ကြောင့် replating ကိုကြောက်တယ်နောက်ပြီးတော့hyponatremia ကဒီ SAH မှာဘာလို့ hyponatremia ရတာလဲဆိုတော့ဒါ SIHGH ကြောင့်လည်းဖြစ်နိုင်တယ်
Now we have cerebral salt wasting in the jaw lip and eye. Now we have the fluid management. Alumuri jaw lip and eye. Or hyponatremia, SAH, my hyponatremia common. Or early check look in there. Now we have hydrocephalus. Hydrocephalus pitwa and not do I who is neurosurgic air, drain tear, shant tear, I bono. Pitwa or SAH, ne, patient neurosurgery let to our may. Being see a male da jame ni tamashi era so in that chest infection no da hospital acquire infection ni pilan hine and aquima. A road SAH patient solution, Marwamir and GCS monitor lo yare, bidolushin, fixed debari yalare, and you increase lethargy pilare, yam fatigue yalare solution. Wapianjayare, city pianjayare, any madacatali, my hydrocephalus to replete in Odrita. Amyaso in Lenda, neurosurgery, or Rafalo Yara, polyhydrocephalus, or in the shanty drain it here. So, Taja or Quilin eclipin, Yara poly. The Quilin are a bowman, Yado up in a Quilin loja. SAH bono SAH ma nene to cho a chelly sinazia le she a sinazia chelly yavales drop. Darker blood pressure could not be a blood pressure charme lo bure bono. Darker blood tama lays rashi. Darker blood tama laya bomma SAH bama cerebral ischemia or rebleeding no machine SAH solution ye. Amara darker blood tales drop. Less than 150. No, less than 150 matare. But you don't less or 150 jaw lotion and a rebleeding chance she look. Less than 150 matare. Now we met cerebral ischemia pituare, rebleeding pilare solution through a jar of darker blood pressure and abdomen. Through a jar of the darker blood pressure she, hello, cerebral ischemia or rebleeding of pilare solution. Amara IDU contact look your IDU referral poly. Or AJI not the IDU consultant decision to Dali may be in through other barrio gilets or patient and in pre-existing hypertension. She la machine, la tario, what tastes are bono. Now be a rebleeding chance below she lay, rari what tastes are. Or Guatiama SAH subsidy. Bama who rebleeding the body of the ischemia and the pity, no, target blood pressure or bone map less than 150 systolic blood pressure, body less than 150 matare. Right, now to check out our kuna hyponatremia yare look your rebono. Hyponatremia yare so in bone man so in the hyponatremia so in fluid restriction low jarre. SCH my yare hyponatremia fluid restriction low then I'm low then. Bloating. Wow, message for everyone at Tavi Papa. Message can you reply? He do ya. Do our papio lesser. Bombers are not hyponatremia. Got to Domiaga fluid restriction loaded body. Aro the SAH jumped the hyponatremia so in or a fluid restriction loading. We have a pillow less or fluid restriction. Risk of vasal spasm or myasi look increase risk of vasal spasm pissy look. A dredge out that theta than a fluid restriction malo yao. Part treatment be label, no hyponatremia, part treatment be less, or part on pillars, raw, like share, ma fluid, yampi, amyani, looked at dollar, balopileon, and ego, like sharp, or a Costco Corello, now so may out, cost a shallow meow, so you know, a yale, the hyponatremia, dangerous labor, young, so you know, hypertonic, line, barry, since alu yare. Now to check our jar, the aneurysm, mono. SAH aneurysm and a familial pite or the or a murine machine. I name a rotabara mute ma the yoga SAH pitwari. SAH pitwari so in the first degree relative loud a tia da CDNGO JPO aneurysm she machine check low jarabono. Check low aneurysm she solo she yam.
any aneurysm about the okay about the you know dying she needed aneurysm or amara neurosurgical intervention when then lama when then last right the test since I didn't ever know I don't sorry them up low you less wrong aneurysm treated a pass map to do the time machine there aneurysm treated solution in below ludi ma ta neurosurgical since I think below ludi ma surgical intervention since I think less roti a chat in a guy and since our body so at that you know you know missing on a rapid or less or neurosurgical pama map to the event and neurosurgical don't know my risk are the past pm a risk to the boom yare or at that you know malone at that near a aneurysm are 7 millimeter chore now be your luale and control hypertension sheet now be your past history of bleeding is sheet I'm your solution you know and neurosurgical preventive but not preventive neurosurgical intervention since are or dali dia le tita then the kali ko la me me wano ma amiru adoro ma sh pite CT NGO toa yai lai de da go ma le aneurysm shi ni ye alo me so yin da preventive neurosurgical lo tin la ma lo tin la bo le aro da SH a chang bo le aro SH ka toa la lo shin sudden onset severe thunder claps headache so thunder claps headache so yin chak de da me thunder claps headache da ya SH la so ro alo le ma ho bu thunder claps headache ma cost yin a myai shi ti ye bo no aro di ma ga The causes of thunder claps headache of Yara. Duga abrupt onset, or could not be a thunder claps headache, Suraga. Abrupt onset was ever headache. Being delu within seconds a drama, the Ian Solarable. Thunder claps headache, so in Okrama Zone Loyama, City Yai, City Yai, and Pario exclude Lolo Yamne, so in Eri Aboa, Nago. Aboa ngago exclude lolo yame city yama sh home hot time bien cerebral hemorrhage the cha bono intra cerebral hemorrhage home hot time in fact is doing she and doing me a le so no ma doing bo le now be yo juma re doing me that ventricle colloisis wa da congenital six a ra a lo myo atat ji ma dukkha pe ya bo le tu a congenital phit ni ya da me ta sha lo akaw atat ji ma dukkha pe pi yo a ra neurosurgical lou wa ra ri shi ya neurosurgical surgical resection lou wa ro lou ya de now ho ventricle outflow trapping ni ja ro drain ni ba ri the ya de now bi acute sinusitis sitting yang lai de ct normal so yin ja ro kuna pyo de lp subphap de lp subphap yin ja ro auk ga na khu o exclude lou lo ya me auk ga na khu a sh ne meningitis meningitis ka ro cns infection so ro di ni pyo de ma ro ma pa au bo le meningitis le tu a aye ti de a lo myo headache ne fever headache ne stiffness so yin da anti proof otherwise it is meningitis antibiotics so sa bo no now bi yo CT လဲ normal lumbar puncture CSF examination လဲ normal ဆိုရင်တောင်ဘာတွေဖြစ်နိုင်သေးလဲဆိုရင်အဲ့ဒီမှာဖြစ်နိုင်တာလေးရှိရဲဘာတွေလဲဆိုတော့ intracranial venous thrombosis အဲ့ဒါကြတော့ venogram ရိုက်ရတယ်further investigation တွေထပ်လုပ်ရတာပေါ့လေပြီးရင်ဒါ cervical artery dissection ရှိရဲနောက် pituitary apoplexy သူကကြတော့ဒီpituitary adenoma တွေဟိုဒါ bleeding ဖြစ်တာပေါ့သူကလဲဒါ endocrine emergency သူကကြောက်ရတယ်patient က blood pressure တွေကျပြီးတော့ယောက်လာတယ် resuscitation မြန်မြန်လုပ်ရတယ်ပြီးတော့လို့ရှိရင် reversible cerebral vessel constriction သွားကြ reversible ဖြစ်တဲ့အတွက်သွားပြန်ကောင်းနိုင်တယ်နောက်ပြီးတော့ aneurysm ကြီးပဲဖြစ်နေရ SH မဖြစ်သေးဘူးဒါပေမဲ့ symptomatic aneurysm အဲ့ဒါလေးတွေရှိနိုင်တယ်နောက်ပြီးတော့ intracranial hypotension ကကြတော့သွား mostly ဒါ LP ဖောက်ပြီးရင်ဖြစ်တာပေါ့လေ CSF pressure ကျသွားလို့အဲ့အဲ့ဒါလည်းပြန်ကောင်းတယ်ပြန်ကောင်းလာများတယ်အဲ့တော့ဒါနောက် case တစ်ခုပေါ့နော်အဲ့တော့ thunder claps headache ကအရေးကြီးလားဆိုရင်အရေးကြီးရယ် sudden onset ဆိုတာနဲ့ဒါကိုကခေါင်းထဲမှာ SH တို့နောက်ဒီတခြားရှိတဲ့ differential တွေကိုခေါင်းထဲထည့်ထားပြီးတော့ CT မြန်မြန်ရိုက် CT မှာ bleeding exclude ဖြစ်တယ်ဆိုတော့ပါတခြားဘာတွေဖြစ်နိုင်လဲဆိုပြီးတော့လိုက်ရှာပေါ့လေအဲ့တော့နောက် case တစ်ခုNow case တစ်ခုကကြတော့အဲသူက28နှစ်မိမသူကလည်းခုနအတိုင်းပဲthunder claps headache နဲ့လာတာသူကကြတော့ဆလာရရသူက occipital back of the neck ဆိုတော့ occipital area ဖြစ်သွားလို့ရှိရင်ဒါ nausea ရှိရင်
session next on the end. Being to a medication history, Ajara to a OC built up then, Garner Shibi, being sit up low brand depression, but not depression, but sit up low brand up there, SSRI. Our medication history are to say name you out there. Our now neurological examination go normal, CT len normal. Discharge with the diagnosis of primary DCH and it do like is prescribed so it NSAID or dilo ba NSAID ba pay like that no ai ma le ba pye lo lan ba ban cha ma lout da le ro ma ma ti u ho aman ke so no da tanda clubs headache sudden onset occipital area examination normal so na khuna pyaw le 12% a sh phit nai le so aman ke so yin ct yai lo normal so yin naw tha thuru lan ba ban cha sat lout tin le bo le tha ba ro အဲ့တော့အဲ့ဒီမှာ patient ကို analgesia ပေးပြီးပြန်လွှတ်လိုက်တယ်ပေါ့ပြန်လွှတ်လိုက်တော့ patient က headache ကတော့နည်းနည်းသက်သာတယ်တဲ့ headache ကသက်သာတယ်ဒါပေမဲ့ background မှာ headache ကတော့ရှိနေသေးတယ်အရှလုံးကအရှင်းကြီးပြောက်တာမဟုတ်ဘူးနည်းနည်းပဲသက်သာတာပြီးတော့နောက်ခုနှစ်ရက်လည်းနေရော patient left hemiparesis နဲ့ပြန်ရောက်လာတယ်တချမ်းတည်ပြီးတော့ပြန်ရောက်လာတယ်အဲ့လိုအဲ့ case ရဲ့အဲ့အပေါ်ကပထမဦးဆုံးမှာ right handed ဆိုပြီးတော့ရေးထားတယ်နော်ဟိုအဲ့လိုမျိုးဟိုဟာဒီ stroke case တွေပေါ့နော် stroke case တွေအဲ့လိုမျိုးneurological case တွေအားလေး left hand လား right hand လားမေးရတယ်ဟိုနောက် trauma case တွေရောနောက်အဲ့လိုမျိုးဟိုထားပါတော့ couple tunnel ရောပါတော့ဘာဖြစ်လဲဆိုတော့ဟို impact ပုံများလို့ဥမာထားပါတော့ right handed patient ဆိုရင်ဥမာ right pad မှာဖြစ်တယ်ဆိုလို့ရှိရင်သူတို့ impact ကပုံများတယ်အဲ့ဒါမျိုးဆိုရင်ကွာ physiotherapy တွေပါလေဒါနောက်ပိုင်းကျရင်စဉ်းစားရမယ်အဲအဲ့အတွက်ကြောင့်အဲ့လို left handed လား right handed လားလည်းအရေးကြီးတယ်အဲ့တော့ဒီမှာတော့သူက left hemiparesis ဖြစ်သွားတယ်အဲ့တော့တခြားဟာတွေစမ်းတယ်အဲ့ကြမှာသူတို့ကဒီဒုတိယတစ်ခေါက်ရောက်လာတော့မှသူတို့ကလမ်းပါပတ်ချာဖောက်တယ်အဲ့ကြတော့ CT ရလဲနှုတ်မယ် CSF examination လဲနှုတ်မယ်နောက်တခြားခုနသွေးတွေစစ်တယ်ပေါ့နော် blood cells တွေ biochemical တခြား investigation တွေလည်းနော်ပဲတဲ့အဲ့တော့အဲ့ဒီ patient တော့ကို patient ဆိုရင်ဘာဆက်လုပ်လဲဟိုကလည်းမသက်သာဘူးဟိုခေါင်းကိုက်တာလည်းမသက်သာဘူးဒီမှာပို့ပြီးတော့ဒါ neurological focal neurological sign ရှိလာပြီဒါ left hemiparesis ရှိလာပြီဒါပေမဲ့ CT ကလည်းဘာမှမတွေ့ဘူးCSF ကလည်းဘာမှမတွေ့ဘူးဆိုတော့ဘာဆက်လုပ်ကောင်းမလဲသူတို့ကကြတော့ဗာဆက်လုပ်လိုက်လဲဆိုအဲ့မှာ MRI ရိုက်တယ်ဟို neurologist တယောက်ကပြောဘူးတယ်ဟိုဒီ neurology မှာပေါ့လေလုပ်လို့ရတဲ့ investigation ညာအများကြီးမရှိဘူးတဲ့အဲ့တော့ဟိုတစ်ခုလုပ်လို့ဘာမှမတွေ့နောက်ခုဆက်လုပ်တယ်ပေါ့လေCT ရိုက်တယ် CT မှာဘာမှမတွေ့ MRI ဆက်ရိုက်တယ်အဲပြီးရင် NGO ရိုက်တယ် venogram ရိုက်တယ် artery ကိုကြည့်ရယ် vein ကိုကြည့်ရယ်ဒါတွေသူတို့ဆက်လုပ်တယ်ပေါ့အဲ့တော့ MRI လုံးလိုက်တော့သူကဘာတွေ့လဲဆိုတော့ acute ischemia within the right central hemisphere ဆိုတော့ဒီ brain ရဲ့နေရာတစ်ခုမှာပေါ့လေဒါပါတော့ acute ischemia တွေ့ရဲ့ဒီလို blood supply နည်းနေရဲ့ဟာလေအဲ ischemia area လေးတွေ့ရဲ့အဲ့တော့သူက ischemia တွေ့ရဲ့ဆိုတော့ဒါ artery ဟိုဟာဖြစ်တယ်ဆိုပြီးတော့ဒါ artery angiogram ရိုက်တယ်အဲ့တော့ MR angiography ရိုက်တော့ဘာတွေ့လဲဆိုတော့ဒီ right middle cerebral artery နေရာမှာဒီ string of peace appearance ပေါ့နော်ဒီ stenotic segment လေးတွေတွေ့ရယ်ပြီးရင် venogram ရိုက်တယ် venogram ကတော့ normal အဲ့တော့ venogram ဘာလို့ရိုက်တာလဲဆိုတော့ဟိုဟာ exclude လုပ်ချင်လို့ venous sinus thrombosis တို့ပါတော့အဲ့ venous thrombosis တွေကို exclude လုပ်ချင်လို့ venogram ရိုက်တယ် venogram normal နောက်တခြား investigation တွေလည်း normal အဲ့တော့အဲ့ patient ကဘာဖြစ်နေရလဲဆိုရင်သူကအဲ့ခုနအမပြောတဲ့ reversible cerebral vasoconstriction syndrome ဖြစ်တာ။သူကသူCT ရဒီမှာဒီညာဘက်ကပုံဆိုလို့ရှိရင်အဲ့မှာ strain of beats appearance ဆိုတာအဲ့ဒီပုံလေးဒီညာဘက်ကပုံလေးအဲ့မှာမြားလေးနဲ့ပြထားတယ်။သူကtypical ပေါ့နော်ဒါအဲ့လိုပုံတွေ့လို့ရှိရင်အဲ့ဒါဒီ RCVS ဒီ reversible cerebral vasoconstriction syndrome သူက reversible လို့ပြောတဲ့အတွက်သူက treatment ပေးပြီးသွားလို့ရှိရင်ပြန်ကောင်းတယ်
အဲ့တော့အဲဒါသိထားတဲ့နဲ့ခုနောက်ပိုင်းမှာဒီ case ကအဒီ case တွေအဲ့လိုမျိုးတွေ့တွေ့လာရဲဆိုပြီးတော့အဲ့လို case report တွေတက်တက်လာရဲပေါ့လေအဲအဲ့တော့ဒါလေးတွေသိထားတဲ့နဲ့အဲ့တော့သူ့ရဲ့ treatment ကဘာလဲဆိုတော့အဲသူကischemia ဆိုတော့ဘာလဲခုနအတိုင်းပဲ vasodilator ပေးရဲအဲဒီမှာကျတော့ verapamil ပေးတယ် now aspirin 300 aspirin 300ကတော့ဒါ left hemiparesis နဲ့လာရဲဆိုရင်တော့ဒါဆိုရင် CT ရိုက်လိုက်လို့အဲ bleeding မရှိဘူးဆိုရင်ဒါ aspirin 300ကအစရေအပေးပြီးလောက်ပြီအဲအဲ့တော့ဒီမှာဆိုရင်ဒါလို့ထင်နေဆိုရင်ဒါဟို vasodilator ထပ်ပေးပေါ့နော်ပြီးသွားရင်သူကကြတော့ reversible လို့ဖြစ်တဲ့အတွက် reversibility ကိုပြန်ပြီးတော့ confirm ပြန်လုပ်တယ် treatment ပေးပြီးသွားရင်နောက်၄ဘက်လောက်ကြာလို့ရှိရင်4 to 8 week ပေါ့နော် 4 to 8 week လောက်ကြာလို့ရှိရင် CT ရေးပါပြီးပြန်ရိုက်လို့ရှိရင်ခုန strain of beats အပီရယ်ပျောက်သွားတယ် stenotic segment တွေပျောက်သွားတယ်ဆိုလို့ရှိရင်ဒါဒီ case confirm ဖြစ်တယ်ပေါ့အဲ့တော့သူ RCVS ကသူအခုနောက်ပိုင်းမှာတွေ့လာတယ်သူကဘယ်သူတွေမှာပို့ဖြစ်လဲဆိုတော့မိမတွေမှာပို့ဖြစ်တယ်နောက်ပြီးတော့သူကလည်းခုနအတိုင်းပဲ SCH လို့မျိုး standard clubs headache နဲ့လာတယ်ဒါပေမဲ့သူကအစပိုင်းတော့ reversible တဲ့ဒါပေမဲ့နောက်ပိုင်းကျရင်တော့သူကအဲ့လိုမျိုးဟို permanent damage ဖြစ်နိုင်တယ်အဲ့ဒီအတွက်ကြောင့်ကိုက reversible ဖြစ်နေတဲ့ stage မှာကိုက treatment ပေးတင်တယ်နောက်ပြီးတော့ခုနပုံမှာအတိုင်းပဲဒီဟို CT ရိုက်လို့ရှိရင် strain of beats appearance တွေ့ရဲအဲ့လိုတွေ့ရင်ဒါ treatment ပေးလိုက် treatment ပေးပြီးသွားလို့ရှိရင်CT ပြန်ရိုက်လို့ရှိရင်ဒါအဲ့ဒီဟာလေးပြတ်သွားတွေ့မယ်ပေါ့လေအဲ့တော့ treatment က verapamil မှမဟုတ်ဘူး nimodipine တို့ဘာလို့လဲပေးလို့ရတယ်အဲ magnesium sulfate လည်းပေးလို့ရတယ်အာဒါပေမဲ့သူတို့ကဒီဟို vasodilator ဆိုတော့ဒီ vessel wet တိုင်းလေးလှုပ်လိုက်တာအဲ့တော့ဒီ headache တွေဘာတွေတက်တာလဲဒါပေမဲ့ဒီ complication complication နေတော့ဟို complication နေပေါ်မှာတော့ effect မရှိဘူးပေါ့လေအာနောက်ပြီးတော့အဲ့တော့ခုန standard club setting နဲ့လာတယ်တနာကလပ်ဆက်တင်းနဲ့လာတဲ့ sudden severe sudden onset very severe was ever headache အဲ့ဒါနဲ့လာရင်ခုနအတိုင်းပဲ CT ရိုက်တယ် CT ရိုက်လို့ဘာမှမရှိရင်လမ်းမပန်ချာလောက်တယ်လမ်းမပန်ချာလောက်တယ်ဘာမှမတွေ့ဘူးဆိုရင်ဒါနောက်ထပ်စဉ်းစားသင့်တာဒါမှန်ဖြစ်နေလားဆိုပြီးတော့CT NGO တို့ဘာလို့တောင်းသင့်တယ်ပေါ့နော်ဒါလေးသတိရစေချင်တယ်နောက်တစ်ခုကဒီ RCVS ကဒီဟိုဟာသူ့ရဲ့ risk factor တွေရှိရင်သူ့ရဲ့ risk factor တွေကိုလည်းသိစေချင်တယ်အဲ့တော့ဒီလို patient တယောက်တွေ့တယ်ဆိုရင်ဒါ risk factor တွေရှိလားမရှိလားရှာပြီးတော့ risk factor တွေရှိရင်တော့ဖြစ်နိုင်ခြေပိုများတာပေါ့နော်အဲ့တော့သူရဲ့ risk factor တွေကဘာတွေလဲဆိုရင်ဒါ postpartum postpartum မှာဖြစ်တတ်တယ်နောက်ပြီးတော့medication တွေခုန patient ဆိုလို့ရှိရင်သူဗာလဲခုန oxybil တောက်တယ်နောက်ပြီးတော့ SSRI citalopram တောက်တယ်အဲ့တော့ကြတော့ဒီ medication တွေအားလဲဒါ increase risk ဖြစ်စေတယ်နောက်ပြီးတော့တခြားဟို endocrine tumor တွေနဲ့လည်းတွဲနိုင်တယ်နောက်ပြီးတော့တခြား cancer တို့ဘာလို့အဲ့လိုမျိုးဟိုတခြားယောဂတွေမှာ treatment တွေဘာတွေယူနေတယ်ဆိုလို့ရှိရင်လည်းဒီ increase risk ဖြစ်နိုင်တယ်အဲ့တော့ဒီလို patient တွေဒါမှန်ဖြစ်နေလားလို့ patient တယောက်ကိုစဉ်းစားရင် risk factor တွေရောရှိလားဆိုပြီးတော့ဒါရှာသင့်တယ်ပေါ့လေ risk factor တွေရှိရင်တော့ပို့ဖြစ်နိုင်တာပေါ့ဒါကခုန strain of beats appearance ကိုပြတာ CT မှာကဲဟုတ်ပြီအဲ့တော့နည်းနည်းကြောက်ဖို့ကောင်းတဲ့ headache တွေအကြောင်းကိုပြောပြသွားပြီပေါ့နော် thunder clubs headache ဒါကြောက်ဖို့ကောင်းတဲ့CT မြန်မြန်ရိုက်တကယ်လို့ bleeding တွေဘာတွေတွေ့ရဲဆိုရင်ဒါ neurosurgery ကိုဆက်ပြီးတော့ refer လုပ်တယ်ပေါ့အဲ့တော့ headache တိုင်းကကြောက်ရလားဆိုတော့လည်းမဟုတ်ပြန်ဘူးအဲ့တော့ types of headache ကိုကြည့်ရင်သူက primary ရှိရဲ secondary ရှိရဲ secondary headache တော်တော်များများကြောက်ရတယ်အဲ secondary headache ဆိုတာကဒီတခြား medical condition ကြောင့်ရတဲ့ headache ပေါ့လေဥမာအဲကျူမာအထက်ခေါင်းထဲမှာ CNS ကျူမာဖြစ်နေလို့ဒါ headache ရတာဒါမှမဟုတ် meningitis ခုနအဲ infection ဖြစ်နေလို့ meningitis encephalitis ကြောင့် headache ရတာအာဒါမျိုးတွေဆိုလို့ရှိရင်ဒါ secondary headache secondary အဓိက secondary headache တွေကဒါဆေးရုံကို refer ကို GP ထိုင်နေဆိုလို့ရှိရင်ဒါ secondary headache headache နဲ့ patient တယောက်လာတယ်ဆိုလို့ရှိရင်အဓိကပထမအဆုံးက secondary headache ဟုတ်မဟုတ်ဒါကိုအရင် check လုပ်ရမယ် secondary headache ဆိုရင်ဒါဆေးရုံကို refer လုပ်ရမယ် primary headache
secondary headache တင်မဟုတ်ဘူးလောမှာ exclude လုပ်ပြီးဆိုတော့မှာအာဂျီပီမှာ manage လုပ်ပေါ့လေအာ primary headache ဆိုလို့ရှိရင်ကြတော့ primary headache ကကြတော့အဲ့လိုမျိုးအာ common ပို့ဖြစ်တယ်အဲဒါပေမဲ့ common ပို့ဖြစ်တဲ့အတွက်ကြောင့် headache နဲ့လာတိုင်းကိုကအာ primary လို့သတ်မှတ်ပြီးတော့ကုတတ်ကြတယ်ပေါ့လေအာအဲ့တော့ secondary headache ကိုအရင် exclude လုပ်ဖို့အဲတတိထားမယ်နောက်ခုနအာပထမအဆုံး case မှာခုနတရားစွဲခံရတဲ့ပထမအဆုံး case မှာအမ်ဟို refer မလုပ်ခဲ့မိလို့ပေါ့လေ refer မလုပ်ခဲ့မိလို့ဒါအာတစ်ချက်တွေ့ရဲ့အဲ့တော့ဘယ်သူတွေမှာ refer လုပ်ရမလဲဆိုတာဒါအရေးကြီးရဲ့ပေါ့နော်အဲ့တော့ဒါကတော့ဒါ division ထဲမှာပါတယ်ဟာသူကဘယ်သူတွေမှာ refer လုပ်ရမလဲဆိုတော့သူကတော့အဓိကဒီ secondary headache science symptoms တွေကိုရေးထားတာ secondary headache လို့ထင်နေဆိုရင်ဒါ refer လုပ်ပေါ့အဲ့တော့ပထမအဆုံးကတော့ sudden onset အဲ့ဒါကတော့ SAH တို့ဒီ meningitis တို့ခုန pituitary apoplexy လို့ဖြစ်မှာဆိုလို့ဒါ sudden onset ဆိုလို့ရှိရင်ဒါ refer လုပ်ကိုလုပ်ပြီးတော့ရင် focal neurological sign ခုနလို hemiparesis တို့ now signs of meningitis တို့အမျိုးတွေရှိနေတယ်ဆိုလို့ရှိရင်ဒါ refer လုပ်နောက်ပြီးလို့ရှိရင် constitutional symptoms တွေ weight loss တို့fever တို့rash တို့ဒါတွေရှိတယ်ဆိုရင်အဲ့ဒါဆိုလဲ refer လုပ်ပြီးသွားလို့ရှိရင် raise intracranial pressure increase ICP နဲ့ raise intracranial pressure ဆိုလို့ရှိရင်အထဲမှာ must တွေပါရှိနေမှာဆိုလို့အဲ့ဒါဆိုလဲဒါ refer လုပ်တဲ့ ਨੇ နောက်ပြီးတော့ new onset headache above 60 years အဲ့တော့အသက်60ကျော်ရင်ကြတော့သူတို့စီမှာ headache ရတယ်ဆိုလို့ရှိရင်အသက်ကြီးရဲ့လူတွေမှာ headache က temporal arteritis ဖြစ်နိုင်တယ်သူကဟို vision problem မှာရှိရပေါ့ headache ရယ် vision problem ရယ်နောက်ပြီးတော့ဒီ jaw claudication တွေပါတွေပါရှိရ headache အဲ့ဒါဆိုလို့ရှိရင်သူက steroid ပေးရတယ်အဲအဲ့တော့ဒါမျိုးတူတယ်ဆိုလို့ရှိရင်လည်းဒါဆေးရုံ refer လုပ်တယ်ပေါ့ဒါ investigation တွေပါတွေဆက်လုပ်ဖို့အတွက်ဒါခုနဟို reflect ပေါ့နော်ဒီ headache ရယ် reflect တွေဒီဟာကြတော့သူဟို nice guideline နေရဟာသူ nice guideline ကကြတော့သူ့မှာဒါတွေရေးထားပြီးသားဒီအချက်တွေနဲ့ကြိုက်တာဒီ patient ဒီအချက်တွေနဲ့ကြိုက်လို့ရှိရင်ဒါ further investigation လုပ်ကိုလုပ်ရမယ် referral လုပ်ကိုလုပ်ရမယ်ဆိုပြီးတော့ရေးထားပြီးသားအဲ့တော့အဲ့ဒီမှာကြည့်လို့ရှိရင်ခုနဟာတွေပါပဲworsening headache with fever ဆိုတော့ဒါ meningitis ဖြစ်မှာဆိုလို့ဒါ fever neck stiffness headache ဆိုရင်ဒါ antiproof otherwise meningitis အဲ့ဒါဆိုရင် lp တွေပါတယ်ဖောက်ဖို့အတွက် further investigation လုပ်ဖို့အတွက်ဒါ refer လုပ်ရမယ် antibiotics မြန်မြန်ထိုးရမယ်အဲ့တော့ဖတ်ကြည့်လိုက်ရင်ဒါတွေကြီးပဲအတူတူပဲဒီရေးထားတဲ့ပုံစံပဲကွာတာဒါပေမဲ့နောက်ဆုံးမှာ substantial change in characteristics of their headache ဆိုတာခုနပထမအဆုံး case ကလို့မျိုးလင်းသူကြိုက်နေတာ frontal headache နောက်တစ်ခေါက်လာတဲ့အခါမှာ occipital headache ဖြစ်သွားရင်အဲ့ဒါ character change သွားတာပဲအဲ့ဒါမျိုးဆိုလို့ရှိရင်ဒါ refer လုပ်ကိုလုပ်ရမှာဒါကြတော့အဲ့ဒီဘယ်သူတွေ refer လုပ်ရမလဲပေါ့ဘယ်သူတွေ refer လုပ်ရမလဲဆိုတဲ့ဟာကိုအာမှတ်တယ်နေလင်းဒါကတော့ကိုနမိုးနစ်ကြိုက်လို့နမိုးနစ်နဲ့မှတ်တာပို့အစင်ကိုအတွက်ပို့အစင်ပြေတယ်လို့ထင်ရင်ဒါနဲ့မှတ်လို့ရတယ်ဒါတချို့တွေကဒါနဲ့မှတ်တယ် SNOOP ဆိုပြီးတော့ snoop တော့ systemic features တွေရှိလား now neurological signs symptoms တွေရှိလားပြီးတော့ onset က sudden onset လားနောက်ပြီးရင်အသက်ကအရန်ငယ်လားအရန်ကြီးလားပြီးတော့ရင်ဒါ headache ရဲ့ pattern headache ရဲ့ character change ဖြစ်သွားလားပြီးရင် probability မှာရှိလား pregnancy နဲ့ association ရှိလားနောက်ပြီးတော့rare headache လားပေါ့လေဒါပုံမှန်တွေ့နေကြဒီ migraine တို့ဘာလို့ ਨੇ history ကကွဲနေရဲ့တိတ်မတူဘူးဆိုလို့ရှိရင်လည်းဒါကိုကိုရီဖြစ်တယ်ဆိုရင်လည်း refer လုပ်ပါလေ ဒါကတော့ဟိုဒီ၃မြို့ပါလေဒါ snoop ရဲ့ဒီ nice guideline ရဲ့ဒီ reflect ရဲ့ကြည့်လိုက်ရင် background ကအတူတူပဲလုံးဝဟို neurological symptom ရှိရင်လွှဲမယ်နောက်ဒီ sudden onset ဆိုလွှဲမယ်ရေးထားတာပဲကွာတာအတူတူပဲနောက်ဖတ်ကြည့်လိုက်ပြီးတော့ကိုနဲ့ပဲဟာအဆင်ပြေလဲအဆင်ပြေတဲ့ဟာတစ်ခုပဲချက်ပေါ့လေအဲ့တော့ primary headache ကြည့်အောင် primary headache ကကြတော့သူကအဓိကကတော့၃ခုပေါ့လေ migraine ရယ် tension headache ရယ်နောက် cluster headache ရယ်အဲ့တော့တစ်ခုချင်းစီသွားကြည့်ရင် migraine ကဒါသိရဲ့ unilateral headache အဖြစ်များတယ်ပြီးသွားလို့ရှိရင်သူက
1 day no 1 to 3 day ဟို3 to 72 hours လောက်ထိကြာနိုင်တယ်တစ်ခါကြိုက်လို့ရှိရင်နောက်မိမတွေမှာပို့ဖြစ်တယ်အာနောက်ပြီးတော့ဒီ aura တွေပါလေးရှိရဲဆိုပြီးတော့ဖြစ်တယ်အဲ့တော့အဲ့ဒီမှာtriggers ရှိရဲတချို့တွေကအဲ့လိုတစ်ခုခုအာဟိုမှာ weather change ဖြစ်တာတို့အာ alcohol တောက်တာတို့ stress ရှိရာတို့အဲ့လိုမျိုးဆိုလို့ရှိရင်အာဒါ migraine attack စဖြစ်တတ်တယ်အာသူ့ရဲ့ car rider ကကြတော့သူက unilateral thrombin headache အဲ့ဒါနဲ့လာတယ်အာပြီးတော့လို့ရှိရင်နောက်သူကသူ့ရဲ့ associated symptoms တွေကကြတော့ aura ရှိရင်လည်းရှိမယ်အဲတချို့တွေမှာရှိရဲတချို့တွေမှာမရှိဘူးနောက် nausea vomiting ရှိရဲအာနောက် photophobia တို့ phonophobia တို့ရှိရဲအာအဲ့ဒါ migraine ပေါ့နော်အဲ့တော့ data ပြန်ကြည့်ရဲ migraine ကဒါ common ဖြစ်လားဆိုတော့ဖြစ်တယ်ဒီတငယ်ချင်းတွေအမတို့တငယ်ချင်းတွေအာတဲမှာရောဒီအမျိုးတွေတဲမှာရောဒါ migraine ဖြစ်တဲ့လူတွေကတော်တော်များတယ်အဲ့တော့သူက very common ဖြစ်တယ်ဘာနဲ့လာလဲဆိုရင်ဒါ thrombin pulsating headache အဲသူက unilateral ပဲသူကအများအား one side of the head မှာပဲကြိုက်တယ်အဲ့တော့ migraine ကအများကြီးရှိရဲ့ aura ရှိတာလည်းဖြစ်နိုင်တယ်မရှိတာလည်းဖြစ်နိုင်တယ်နောက်တချို့တွေကြောက်လဲ aura ပဲရှိရဲ့ headache မရှိဘူးအဲ့လိုလူတွေလည်းရှိရဲ့နောက်ပြီးတော့ hemiplegic migraine ဖြစ်တဲ့အချိန်ဆိုလို့ရှိရင်အဲ့လိုမျိုးဟိုတဟို unit တချမ်းလှုပ်လို့မရဘူးပေါ့လေအဲ့လိုလူတွေလည်းရှိရဲ့နောက် retinal migraine ကကြတော့ဒီအာအဲ့လို migraine ဖြစ်တဲ့အချိန်မှာပေါ့လေအဲ့လိုမျိုး vision loss ဖြစ်တာတို့အာ blurring of vision ဖြစ်တာတို့ central scotoma ဖြစ်နေတာအဲ့လို blind spot လေးဖြစ်နေတာတို့အဲ့လိုမျိုးvisual problem တသူကဟဲ့ visual problem လေးတစ်ဖက်ထဲမှာပဲသူကမျက်လုံးတစ်ဖက်မှာပဲဆိုပဲညဆိုညအဲ့လိုမျိုးတစ်ဖက်ထဲမှာပဲဖြစ်နေရအဲ့ဒါမျိုးဆိုရင်ဒါ retinal migraine နောက်ပြီးရင် chronic migraine အဲဒါတော့ကြားလာရင်ဒါ chronic migraine ပေါ့လေနောက် migraine with brainstem aura ဆိုတာ brainstem aura ဆိုတာဘာလဲဆိုတော့ဟိုဟာဒီ vertigo တို့ dizziness တို့နောက် unsteadiness တို့အဲအဲ့လိုမျိုးတွေရပြီးတော့ aura ကအဲ့လိုမျိုးတွေရတာdizziness to unsteadiness to အဲ့လို aura တွေရပြီးရင်ပြီးရင်ခေါင်းကိုက်လာတယ်အဲ့ဒါဆိုရင် migraine with brainstem aura ပြီးရင် status migraineness ကတော့ status epilepticus လို့မျိုးဟိုသက်တိုက်ကိုက်နေရသူကအဲ့ဒါကဒီ migraine ကခုနပြောရဲ72 hour လောက်ထိကြာနိုင်နေဆိုတော့သူက72 hours ကြော်ရဲဆိုလို့ရှိရင်ဒါ status migraineness လို့ခေါ်ရဲဟောဒါ migraine ဟောဒါ migraine ရဲ့ phase တွေရှိရဲသူက phase ကသူကအရင်ဆုံး prodrome လာတယ် prodrome ကဒါကိုက်နေကြလူဆိုရင်လေသိတယ်သူတို့ကပြောတတ်တယ်အာအဲ့လိုတခုခုမဟုတ်တော့ဘူးမှန်ကိုက်တော့မယ်မှန်သိတယ်ပေါ့လေအာဟို concentration ကျလာတာတို့အဲ nausea ဖြစ်လာတာတို့ fatigue ဖြစ်လာတာတို့အာဒါမှမဟုတ်ဗိုက်စားလာတာတို့အဲအဲ့လိုမျိုးသူကကိုက်တော့မယ်ဆိုရင်သိတယ်အဲ့လို prodrome stage ရှိရယ်ပြီးသွားရင် aura aura ကတော့ဒါ visual aura ရှိရယ်အာvisual aura ဆိုလို့ရှိရင်ဒါ zigzag line တွေတွေ့တာတို့နောက်ဒီ vision မှာ blind spots တွေတွေ့တာတို့အဲဒါမှမဟုတ်ဒီ sensory aura ဆိုလို့ရှိရင်ဒါ tingling numbness တွေရတာတို့အာတချို့ရကြတော့လဲကြိုက်တော့မှန်သိတယ်အာဘာဖြစ်မှန်သိမပြောတတ်ဘူးအဲ့လိုမျိုးဆိုရင်ဒါ funny feeling ဖြစ်လာတာတို့အဲအဲ့လဲ aura face ကြီးဟဲ့ပြီးရင်တော့ full blown headache ဒါ headache ဖြစ်လာပြီ headache ကတော့ခုနတိုင်းပဲ unilateral very severe thrombin headache ရမယ်ပြီးတော့ headache ရပြီလို့ headache က72 hour ကြာပြီးရင်ပြီးသွားလို့ရှိရင် post strong phase ရှိအ post strong phase မှာကြာတော့လူက fatigue ရတယ် concentration နေကြတယ် depressed ဖြစ်တယ်အဲ့တော့ဒီလို migraine က four phase ရှိအဲ့တော့ကိုက patient မှားမယ် migraine ကဒီလို four phase ရှိအဲ့တော့ဒီ prodrome stage မှာတွေကဒီကြိုက်တော့မယ်မှန်သိလို့ရှိရင်အာဒါအဲ့ဒီဟိုမှာဘာကြောင့်ကြိုက်လဲပေါ့ stimulus တခုခုကြောင့်ကြိုက်တယ်ဆိုရင်အဲ့ဒီ stimulus နဲ့ဝေးရအောင်ရှောင်ပေါ့လေအဲအဲ့လိုမျိုးကွာမှားမယ်ပြီးသွားရင်ဆေးတောက်ဖို့ဆေးကိုစောစောကြိုတောက်ဖို့မှားမယ်အဲ့တော့ဒါလေးတွေ patient ကိုရှင်းပြတဲ့နဲ့အဲ့တော့ diagnostic criteria ကြတော့လေဒါမှတော့ခုန SH လို့မျိုးဆိုလို့ရှိရင်အမားတို့ CT ရိုက်လိုက်လို့ရှိရင် SH ဟုတ်မဟုတ်ဆိုတာဒါသိတယ်။အဲ CT မဟုတ်ရင်တော့ဒါလမ်းမပန်ချဖောက်ရင်ဇန်တိုခရိုမီးယားရှိရမရှိဘူး။အဖေကနှစ်ခုပဲရှိတယ်ရှိတာနဲ့မရှိတာနဲ့။အဲ့တော့ဟိုနည်းနည်း query ဖြစ်စရာမရှိဘူး wavy ဖြစ်စရာမရှိဘူး။အမ်
မှန်ထားပါတော့ CNS ကျူမာဆိုလို့ရှိရင်လည်းဒါ CT ရိုက်ရလို့ကျူမာတွေ့ရဆိုရင်ဒါကျူမာ diagnose လုပ်လို့ရတယ်အဲ့တော့အဲ့လိုမျိုးinvestigation နဲ့အဲ့လိုမျိုးပြက်ပြက်သွားသွား diagnosis လုပ်လို့ရတဲ့ဟာတွေဆိုရင်ဒီလို diagnostic criteria မလိုဟိုဟာကြတော့ဒီလို migraine လို့ဒီလိုမျိုးကြတော့ဒီလို case မျိုးကြတော့သူကဟိုအဲ့လို investigation လုပ်လို့မရအောင်လေဘာ CT ရိုက်ရင် normal ပဲထွက်မှာအဲ့တော့by investigation မှာလုံးလုံးမရတဲ့ case တွေအဲ့လိုယောဂတွေမျိုးဆိုလို့ရှိရင်ဒီလို diagnostic criteria အရေးကြီးရယ် patient ရဲ့presentation อ่ะဒီ criteria တွေမှာဘယ်နှချက်ဝင်လဲဝင်နေဆိုမှဒါကိုက diagnose လုပ်လို့ရတယ်ဒီတစ်ချက်လားဟိုမဝင်ဘူးဒီ diagnostic criteria တွေမဝင်မဲနဲ့ unilateral headache အတိုင်းကို migraine လို့တော့သွားပြောလို့မရဘူးပေါ့เนาะအဲ့တော့ဒါတွေကသိထားတယ်နဲအော် diagnostic criteria မှာဘာတွေပါလဲဆိုတော့ဒါ aura မရှိတဲ့ဟာပေါ့เนาะ aura မရှိလို့ရှိရင်တဲ့သူကအနည်းဆုံးတော့5 attack လောက်ဖြစ်ဖူးရမယ်အဲ့ဒီ5 attack ကဘာတွေဖြစ်ရမလဲဆိုတော့ဒါ unilateral ဖြစ်ရမယ်moderate to severe pain ဖြစ်ရမယ် nausea vomiting ရှိရမယ် photophobia phonophobia ရှိရမယ်ပြီးရင်အဲ့ဒီ headache တွေက4 to 72 hour ကြာရမယ်ဒါမျိုးတွေပေါ့လေအဲ့တော့patient လာတယ်ကိုကလည်း unilateral headache တွားလဲပြောတယ်ကိုကလည်း migraine လို့ထင်တယ်တခြားဟာတွေစမ်းတော့လည်းဘာမှမရှိဘူးအဲ့လိုမျိုးဆိုရင် migraine လို့ကို diagnose လုပ်ချင်တယ်ဆိုလို့ရှိရင်ဒါကိုပြန်ကြည့် diagnostic criteria နဲ့ကြိုက်လားမကြိုက်ဘူးလားကြိုက်တယ်ဆိုမှဒါ diagnose လုပ်ပေါ့လေအဲ့တော့ဒါကကြတော့aura ရှိတဲ့ case တွေ aura ရှိတယ်ဆိုလို့ရှိရင် aura ရှိတယ်ဆိုလို့ရှိရင်ကြတော့ဒီအချက်တွေနဲ့ကြိုက်လားပေါ့လေအဲ့တော့ aura ကလည်းဟို visual aura most common အဲ့တော့ patient တွေကပြောတတ်တယ်အဲ့လိုမျိုးတစ်ခုခုတွေ့ရပေါ့လေ zigzag line တွေတွေ့ရနာမဟုတ် blurring of vision တွေဖြစ်လာတယ်အဲ့လိုမျိုးတွေပြောတတ်တယ်နောက်ပြီးတော့တချို့တွေကကြတော့လေအဲ့လို sensory aura tingling and numbness တွေဖြစ်လာတယ် pins and needles တွေလက်တွေမှာဖြစ်လာတယ်အဲ့လိုမျိုးတွေရှိတတ်တယ်အဲ့တော့diagnose လုပ်တော့မယ်ဆိုလို့ရှိရင်ဒါ diagnostic criteria လေးကိုကြည့်ပြီးတော့ဒါဒီပဲအချက်ပဲနှစ်ချက်ကြိုက်တယ်ပေါ့ကြိုက်တယ်ဆိုတော့မှdiagnose လုပ်ပြီးရင်သူကဒီ migraine with aura ဆိုလို့ရှိရင်တော့သူက two attack သူကအရှိမနှစ်ခါလောက်ဒီအချက်တင်နဲ့ကြိုက်တဲ့ headache ပြုံနှစ်ခါလောက်ဖြစ်ဘူးလေဆိုတော့မှဒါ diagnose လုပ်တယ်ပေါ့လေအဲ့တော့ management ကြတော့ diagnose လုပ်ပြီးသွားပြီသွားတော့ investigation မရှိဘူးဒါကတော့ investigation ကတော့လုပ်ချင်တော့ secondary cause တွေပဲဖယ်ရမှာပဲ CT ရိုက် secondary cause တွေဖယ်မရှိဘူးဆိုမှကုပေါ့နော်ဒီ migraine တိုင်းကုလို့ရတယ်အဲ့တော့သွား patient ကို headache diary ဟိုအမားတို့ကလည်းဟို epilepsy မှာ seizure diary လုပ်လို့ပဲလေ headache diary လုပ်ခံရတဲ့ patient ဥမာတပတ်မှာဘယ်နဲ့ရက်ကြိုက်တယ်ကြိုက်လို့ရှိရင်ဘယ်နှစ်နာရီကြာတယ်ပါစေးတောက်လိုက်တယ်ဘယ်နှစ်နာရီကြာတော့တက်တာသွားတယ်ကာရိုက်တာဘယ်လိုအဲဒါမျိုးလေးပေါ့လေအဲသူ့ကိုမှတ်ထားခံရတယ်ပြီးတော့လို့ရှိရင်ဘာကြောင့်ကြိုက်လဲသိလို့ရှိရင်အဲ့ဒီဟာကိုဝေဝေရှောင်မှာ chocolate စားလို့ကြိုက်တယ်ဆိုရင်တော့မဆောင်နဲ့ပေါ့နော်ပြီးရင် lifestyle changes တွေလုပ်ရမယ်ဥမာ obesity တွေပါရှိရဆိုရင် weight short ခံရမယ်နောက်ပြီးတော့exercise တွေပါလုပ်ခိုင်းတယ်မှာ coffee တွေပါ coffee တွေပါအများကြီးတောက်တယ်ဆိုရင်ဒါ short ခံရမယ်alcohol တွေပါအများကြီးတောက်တယ်ဆိုရင် short ခံရမယ်ဒါ lifestyle changes လုပ်ခံရမယ်ပြီးတော့လို့ရှိရင် OC pills ဒါမေးကိုမေးရမယ်ဒါ migraine နဲ့လာတဲ့ patient ဆိုလို့ရှိရင်ဒါ contraception ပါသုံးလဲတကယ်လို့ तू ကအဲ့ဒီ OC pill တောက်တယ်ဆိုလို့ရှိရင် combine OC pill အဓိကတော့ combine OC pill ပေါ့လေ combine OC pill တောက်တယ်ဆိုလို့ရှိရင်အဲ့ဒါရက်ခံရမယ်ရက်ခံပြီးတော့အကွာဟို progesterone only pills ပေါ့เนาะအဲ့ဒါပြောင်းပေးရင်ပေးမပေးရင်တော့ဒါဟော်မိုနယ် contraception မဟုတ်တဲ့ဟာကိုစဉ်းစားပေါ့လေဟိုတော့ဟိုကဖြစ်လို့အဲ OC pills နဲ့ migraine နဲ့ဟိုက stroke risk များလို့ stroke risk များတဲ့အတွက်ကြောင့် OC pills ဒီ combine OC pills တောင်းနေရဲ့ဆိုရင်တော့ဒါရက်ကိုရက်ခံရမယ်ပြီးတော့လို့ရှိရင် patient တွေကိုခုန face လေးခုအကြောင်းရှင်းပြပြီးတော့ဒီ headache စဖြစ်ခံနေပေါ့เนาะ aura လောက် aura stage လောက်ရောက်တယ်ဆိုလို့ရှိရင်ဒါကြိုက်တော့မယ်ဆိုတာသိရင်ဒါဆေးကိုချူတော့ပေါ့လေပြီးတော့လို့ရှိရင်
Agot UPI di matong di maro di headache acute attack ma naw pan ja yin acute attack ma ba si tong le pyo me pi twa lo shin tua follow up si ri ba ri pay pi twa lo shin follow up ka 2 to 8 week ma pyan chi ye po da general management po a lo si si ya ja ro acute attack ma tong le si ne da prevention ma tong le si ne na khu shi ye a lo acute attack ma ba si ri tong le so ro tua ibuprofen pay lo ya de ibuprofen ho pain or the risks ဒီပါ ရှင်း ပြ ထား ပေါ့ လေ နောက် ပြီး လို့ ရှင် ရင် နောက် aspirin aspirin က 900 mg aspirin ပေး လို့ ရတယ် နောက် paracetamol ပေး လို့ ရတယ် အဲ့တော့ patient ရဲ့ severity ဘယ်လောက် ရှိ လဲ ဟို အရင် ကြည့် ပေါ့ နောက် မှာ အရင် ခေါင်း က နည်းနည်း ပဲ ကြိုက် တာ နည်းနည်း ဟို ဒီ daily activity ရေ လုပ် နိုင် သေး တယ် ဆို ရင် သူ ဟာ severity သိမ့် မယ် ဆို ရင် တော့ paracetamol လောက် နဲ့ စရင် စကြည့် ပေါ့ daily activity ရေ မလုပ် နိုင် တော့ ဘူး အဲ့ရဲ မှာ ပဲ အဲ့လို မျိုး နေ ရတာ ခေါင်း ကြိုက် လွန်း လို့ ဆို ရင် တော့ ဒါ သူ ထက် paracetamol လောက် နဲ့ အဲ့လောက် ဆို တော့ paracetamol လောက် နဲ့ မ ရတော့ အဲ့ မျိုး ဆို ရင် တော့ ဒါ တခြား aspirin တို့ ibuprofen တို့ စဉ်းစား ပေါ့ လေ now တခု ကတော့ tryptan tryptan ကလေ သုံး တယ် အဲ့တော့ ပုံမှန် သုံး တာ ကတော့ sumatriptan သုံး တယ် tryptan ပို့ ပြီး တော့ effective ဖြစ် တယ် အဲ့တော့ အရင် severe ဖြစ် တယ် ခဏခဏ migraine လို့ လည်း သိ ကြ တယ် ဟို patient ကလေ ဒီ symptoms ကြောင့် အရင် impact ဖြစ် နေ တယ် အရင် severe ဖြစ် တယ် ဆို ရင် တော့ ဒါ tryptan သုံး ကြည့် လို့ ရ တယ် အဲ့တော့ တခါလေ migraine က ခုန nausea vomiting နဲ့ တွဲ တယ် လေ nausea vomiting နဲ့ တွဲ တော့ ဟိုတချို့ patient တွေကအရင်ဟို nausea တွေ bari အရင်ဆိုတော့ သူတို့က မတောက်နိုင်ဘူး ဆေးကို orally မတောက်နိုင်ဘူး အဲ့ဒါဆိုရင် ကိုက တခြား နီးလန် စဉ်းစားရတယ် ပေါ့နော် oral မဟုတ် ဘဲနဲ့ ဘယ်လို ပေးမလဲ intranasal ပေးမလား subcutaneous ပေးမလား ဒါ တွေ စဉ်းစား အဲ့တော့ ဟို tryptan intranasal လာတယ် ဟိုဟာ ခလေး တွေ မှာ ဒါ intranasal ပေးတာ များတယ် tryptan ပေးခြင်း ခလေး တွေ ကလေ migraine တွေ ကလေ အခု နောက် ပိုင်း ခလေး တွေ မှာ လည်း ဖြစ် တယ် ဆို ပြီး တော့ တော်တော် ရေး လာ ကြတယ် ဟို လူ ကြီး တွေ နဲ့ မဟုတ် ဘူး ပေါ့ နော် အဲ့တော့ ခလေး တွေ မှာ လည်း migraine က ဖြစ် တတ် တယ် နောက် management management ကြ တော့ ခုန management ဆက် ပြော ရင် ဒါ ခုန nausea vomiting ရှိ လား ရှိ နေ တယ် ပေါ့ နော် ရှိ နေ တယ် ဆို လို့ ရှိရင် လည်း anti emetic စဉ်းစား သင့် တယ် စဉ်းစား လို့ ရှိ ရင် ဒါ anti emetic တွေ ရှိ ရယ် metoclopramide တို့ prochlorperazine တို့ ဒါ တွေ ပေး လို့ ရ တယ် အဲ့တော့ metoclopramide ပေး ရင် တော့ ဒါ ဟို နည်း နည်း တော့ သတိ ထား ပေါ့ လေ extrapyramidal symptoms တွေ ဟို ဟာ ဖြစ် လာ နိုင် တဲ့ အတွက် သတိ ထား ပုံမှန် အဖြစ် တော့ prochlorperazine ပေး တာ များ တယ် နောက် ပြီး တော့ preventive prevention စဉ်းစားမယ် prevention စဉ်းစားမယ် ဆို လို့ ရှိ ရင် ဘယ်လို ဘယ်လို လူ တွေ မှာ preventive medication ပေး လဲ ပေါ့ လေ ပုံမှန် အဖြစ် တော့ အဲ့လို မျိုး ဟို တလ မှာ ဥမာ တစ်ခါ နှစ်ခါ ထပ် ပို့ ပြီး တော့ ကြိုက် တဲ့ ပို့ ပြီး တော့ ကြိုက် လေ ရှိ ရဲ့ patient ဆို ရင် ဒါ preventive medication ပေး ရဲ့ ပေါ့ တချို့ တွေ က အဲ့လို လဲ ရေး တယ် တချို့ ကြ တော့ လဲ ဘယ်လို ရေး လဲ ဆို တော့ ဒီ migraine ကြောင့် patient က အရန် quality of life ကြ တယ် patient အရန် ဟို distress ဖြစ် တယ် ဒီ migraine ကြောင့် daily activity တွေ မလုပ် နိုင် ဘူး အဲ့လို မျိုး ပေါ့ လေ ဒီ patient ပေါ် မှာ အရန် impact ရှိ တယ် ဆို လို့ ရှိ ရင် ဒါ preventive medication ပေး လို့ ရ တယ် ပြီး သွား တော့ တချို့ တွေ ကြ တော့ လဲ ဒီ ဟို ကြိုက် တဲ့ အချိန် မှာ ဘာ စေး တောက် တောက် မတက် တာ အောင် aspirin တောက် လည်း မတက် တာ အောင် tryptan တောက် လည်း မတက် တာ အောင် အဲ့လို လူ မျိုး တွေ ရှိ တယ် အဲ့လို လူ မျိုး တွေ ဆို လို့ ရှိ ရင် လဲ ဒါ preventive medication ပေး လို့ ရ တယ် ပေါ့ နော် ဒါပေမဲ့ အဲ့လို ခဏခဏ ကြိုက် ပါ များ လာ လို့ ရှိ ရင် ဆေးရ တောက် တာ ပေါ့ နော် paracetamol ဆို လဲ paracetamol တောက် တယ် ဒါမှ ibuprofen ဆို လဲ ibuprofen နေ တောက် တယ် ဟို တစ် လုံး နဲ့ များ နှစ် လုံး တောက် တယ် နှစ် လုံး နဲ့ များ သုံး လုံး တောက် တယ် အဲ့လို လူ တွေ ရှိ တယ် အဲ့လို လူ တွေ က နောက် ပိုင်း ကြ ရင် ဘာ ဖြစ် လာ နိုင် လဲ ဆို လို့ ရှိ ရင် medication overuse headache ဆို တာ မျိုး ဖြစ် လာ နိုင် တယ် အဲ့တော့ medication overuse headache က အဲ့လို မျိုး background အဲ့လို မျိုး ဟို previous history of headache ပေါ့နော် အဲ့လို previous history of headache ရှိတဲ့လူတွေမှာပဲဖြစ်တယ်အဲ့တခြား cause တစ်ခုခုကြောင့် headache ဥမာ migraine ဆိုလဲ migraine tension headache ဆိုလဲ tension headache migraine ဖြစ်နေကြ patient ကအဲ့ဆေးကိုတောင်းရင်တောင်းရင်နဲ့အဲ့ medication overuse ဖြစ်လာတယ်ဒါမှမဟုတ်လဲ tension headache ဖြစ်တဲ့ patient ကအဲ့လိုပဲဆေးကိုတိုးတောင်းရင်နဲ့ medication overuse headache ဖြစ်လာတယ်အဲ့တော့အဲ့လို chronic headache ဖြစ်နိုင်တဲ့ chronic headache case တွေကဒီ medication overuse ဖြစ်နိုင်ကြောင်းဒါ patient ကိုပြောထားရမယ်အဲ့ဆေးဒီလိုမတောက်တဲ့အောင်ဆိုတော့သူ education ပေးထားရမယ်ပေါ့နော်
အဲ့တော့ခုန prevention prevention ကကြတော့ဗာဆေးပေးလဲဆိုတော့ propranolol ပေးလို့ရတယ်။နောက်တိုပီရာမိတ်ပေးလို့ရတယ်။တိုပီရာမိတ်က pregnancy မှာတော့မသုံးဘူး။နောက် amitriptyline ပေးလို့ရတယ်။အဲ့တော့တချို့တွေက amitriptyline သုံးတော့ gabapentin ရောဒီ migraine prophylaxis မှာသုံးလို့ရလားလို့မရဘူးပေါ့နော်။အဲ့တော့မသုံးဘူး။အဲ့တော့တစ်ချက်စဉ်းစားမှာ preventive medication ဘယ်လောက်ပေးမှာလဲ။ lifelong ပေးမှာလား။ဟိုဖျက်လိုက်ရင်သူကပြန်ကြိုက်လာမှာလား။အဲ့တော့ဘယ်လောက်ပေးရမှာလဲအဲအဲ့ဒါလေးတခုစဉ်းစားသင့်တယ်ပေါ့နော်အဲ့တော့ဘယ်လောက်ပေးလဲဆိုရင် 6 to 12 month ပေးတယ် 6 to 12 month 6 လောက်ပေးလိုက်တယ်ပေးလိုက်လို့6လအတွင်းမှာအတက်လုံးဝမရှိဘူးဟို patient လည်းဒီ sale ကိုကောင်းမှန်မှန်တောက်တယ်ပေါ့လေအဓိကကတော့patient ဖမ်းမှန်တောက်လားမတောက်လားလည်းအရေးကြီးသေးတယ်အဲ့တော့ patient လည်းဆေးကိုမှန်မှန်တောက်တယ်အတက်ကလည်းမရှိတော့ဘူးအာ6လလုံးလုံးအတက်မရှိဘူးဆိုရင်တော့ဒါ patient ဟိုတေးပွားပြန်လုပ်ပြီးတော့ withdraw လုပ်လို့ရတယ်နောက် patient ကိုပြန်ကြည့်မယ်ခုနဆေးတွေပေးပြီးပြီ acute medication တွေလည်းပေးပြီးပြီ preventive medication တွေလည်းပေးပြီးရင်တော့ patient ကိုဒီ clinic မှာပြန်ကြည့်တဲ့အချိန်ကြာရင်ဘာတွေမေးရမလဲဆိုတော့သူ့ရဲ့ခုနပြောတဲ့ headache diary ကိုကြည့်ရမယ်အာသူတပတ်မှာဘယ်နှခါကြိုက်ထားလဲဘာညာထားတွေကိုပြန်ကြည့်ရမယ်ပြတော့လို့ရှိရင်ခုနကိုပေးထားတဲ့ side effect ပေါ့နော်ညအဲ့ဒါလေးပြန်ကြည့်ရမယ်အာနောက်ပြီးလို့ရှိရင်လွှဲဖို့မလွှဲဖို့ပေါ့နော်အဲ့တော့ဘယ်သူမှကိုကုတ်နေရင်ねအာဘယ်လို patient ကိုကဒီ specialist စီလွှဲတင်လဲဆိုလို့ရှိရင်အာ acute attack မှာခုနထားပါတော့ဟို ibuprofen ပေးတယ် aspirin ပေးတာတော့မသက်သာဘူးနောက်ပြီးတော့ prophylactic treatment ပေးတော့လဲဟို patient လည်းဆေးမှန်မှန်တောက်ရဲ့ဒါနဲ့ဟို attack တွေကလည်းရနေသေးတယ်ဒီ protective မဖြစ်ဘူးပေါ့လေအဲ့လိုမျိုးဆိုရင်ဒါ treatment fail ဖြစ်တယ်ပေါ့အဲ့လို treatment အဲ့လိုမျိုး fail ဖြစ်တယ်ဆိုရင်တော့ဒါ refer လုပ်ဒါပေမဲ့ဒီနေ့ပေးလိုက်ပြီးတော့တလားလောက်နေလို့ဟိုတလားလောက်နေလဲဟို migraine attack ရလို့ပြန်လာတဲ့လူကိုတော့ refer မလုပ်ဘူးပေါ့လေသူတို့ကတော့ဒီမှာ3လလောက်စောင့်နေအဲ့3လလောက်စောင့်ပြီးတော့တကယ်လို့မသက်သာဘူး treatment fail ဖြစ်တယ်လို့ထင်ရင် specialist ကို refer လုပ်တယ်အဲ့တော့ဒါ migraine case ပေါ့နော်ဒီ migraine case လေးကိုကုကြည့်အောင်ဒီ patient 67အသက်68နှစ်သူက hypertension ရှိရဲ့နောက် angina ဆိုတော့ IHD ရှိရဲ့အဲ့တော့သူက migraine ဖြစ်တယ်ဆိုပြီးတော့ရောက်လာတယ်တဲ့ moderate intensityပြီးတော့ headache က bilateral light flashes dizziness ဆိုတာဟို typical migraine ပေါ့နော်သူက7 minute လောက်ကြာတယ်သူက headache ဖြစ်လို့ရှိရင်သူက nausea ရှိရဲ့ vomiting ရှိရဲ့very severe လို့ပြောရအောင် severe nausea and vomiting ရှိရဲ့ပြီးတော့ photophobia ရှိရဲ့အဲ့တော့ typical migraine အဲ့တော့ typical migraine ဆိုတော့သူ့ကိုအမားတို့က acute attack เนาะ acute attack အတွက်ဆေးပေးမယ်ဆေးပေးမယ်ဆိုလို့ရှိရင်တဲ့ဒီအောက်ကဆေး5ခုလေအားတဲ့ bad medication contraindication လဲတဲ့သူ့ကိုဘယ်ဆေးပေးလို့မရအောင်လဲဒီအောက်က5ခုလေအားဘယ်ဆေးပေးလို့မရအောင်လဲတဲ့ဟာ zoom message မှာဖြည့်လို့ရပါတယ်အမမ chat box မှာတော့ဖြည့်သေးရပါဟုတ်အဲ့တော့ဟုတ်တယ် sumatriptan က contraindication ပေါ့လေဘာဖြစ်လို့လဲဆိုတော့အဲ့မှာ angina ဖြစ်တယ် angina သူ့မှာ classic angina history ရှိရဲ့အတွက်ကြောင့် triptan ကအဲ့ဒါအသိစေချင်တာ triptan ကအဲ့လိုမျိုးအဲ့တော့ vaso spasm တွေဖြစ်တဲ့အတွက်ကြောင့်အဲ့လိုမျိုး IHD ရှိရဲ့လို့ cerebral vaso spasm ရှိရဲ့လို့အဲ့လိုမျိုးဆိုရင်သုံးလို့မရအောင် contraindication ပေါ့နော်။ဟာအဲ့တော့အဲ့ဒါလေးကိုသိစေချင်တယ်။နောက်အဲ့ဒီ patient ကခုန history မှာသူ severe nausea and vomiting ရှိရဲ့လို့ပြောထားတယ်။ရှိရဲ့လို့ပြောထားတော့သူ့ကိုအမားတို့ကဟိုကပေးလို့မရဘူး။ oral ပေးလို့မရဘူး။ဒါ severe nausea and vomiting ရှိရဲ့ဆိုတော့ oral ပေးလို့မရ။ oral ပေးလို့မရရင် IM ထိုးမယ်ဆိုတော့လေအဲ့မှာ patient IM အထိုးမခံဘူး။အထိုးမခံဘူးဆိုတော့သူ့အမားကနောက်တစ်မျိုးစဉ်းစားပြီးတော့ suppository ပေးမယ်ပေါ့ suppository ပေးမယ်ဆိုလို့ရှိရင်အပေါ်ကခုနကပေးချင်တာ diphenhydramine diphenhydramine ကဟိုက antihistamine အဲ့တော့ antihistamine ဘယ် antihistamine ကsuppository လာလဲပေါ့နော်အဲ့အောက်က5ခုတည်းကဘယ် antihistamine ကိုပေးရင်ကောင်းလဲအောက်က5ခုတည်းက antihistamine ကဘယ်ဟာလဲအရင်သိရမှာပေါ့တချို့ဟာတွေက antihistamine မဟုတ်ဘူးအဲ့တော့ငါးခုတွေကဘယ်အဖြေဖြစ်မလဲ
Bromethazine เนาะအဲ့ဒါလည်း antihistamine ပဲအဲ့တော့အဲ့ဒါကဒီ suppository ပေးလို့ရတယ်အဲ့တော့ဒီဟာသိစေချင်တာဒီမှာဒါ highlight လုပ်ချင်တာအာ severe nausea vomiting ရှိတယ်ဆိုလို့ရှိရင်ဒါ orally မတောက်နိုင်ဘူးဆိုတာကိုကထည့်စမ်းစာမယ်အဲနံပါတ်2အချက်က orally မတောက်နိုင်လို့ရှင်ရယ်ဘာလို့ပေးလို့ရမလဲပေါ့ IM ပေးမလား SC ပေးမလား IV ပေးမလားအာ now suppository လည်းပေးလို့ရတယ်ဆိုတာလေးကိုမမေ့စေချင်ဘူးဟုတ်ပြီအဲဆိုရင်နောက်တစ်ခုက tension အဲ့တော့ tension headache ကခုန migraine လို့မြင်သွား unilateral မဟုတ်ဘူးသူက bilateral သူက mostly the frontal headache ပေါ့နော်ဒီအရှိတ်ဘက်မှာအာဟိုခေါင်းကိုက်တယ်ခေါင်းကိုက်တယ်ဒါပိုကိုယ်အမေပါလေဒါကိုက်နေကြအဲနေ့လေကြော်လာရင်ဒါညနေလောက်ဆိုရင်ဒါကိုက်ပြီအမျိုးခေါင်းနှစ်ဖက်ကထိုးတယ်ဘာညာဆိုပြီးတော့အဲ့တော့သူက tension headache ကသူက recurrent ဖြစ်တယ်အရင်တော့သူက migraine လောက် severe မဖြစ်တတ်ဘူးအာပုံမှန်ဒီ paracetamol လောက်ပါလောက်တောက်လိုက်ရင်သက်တာထက်တာများတယ်ပေါ့နော်ဒါမဲ့ဟိုတော်တော်ဆိုးတဲ့ tension headache တွေလည်းရှိတယ်နောက်ပြီးရင် diagnosis ကတော့ဒါခုနပြောတဲ့အတိုင်းပဲ CT သွားရိုက်ပြီးတော့ secondary cause တွေကိုအရင်ဖဲဘာဖြစ်လို့လဲဆိုတော့ဒီ bilateral headache ကသူက increase ICP လို့ဘာလို့ဆိုလဲ bilateral headache ရတတ်တဲ့အတွက်ကြောင့်အဲ့လိုမျိုး secondary cause တွေကိုအရင်ဖဲတယ်ပြီးသွားလို့ရှိရင်ဒါဘာမှမတွေ့ဘူးဆိုရင်တော့ဒါ tension headache ပေါ့လေ tension headache ဆိုလို့ရှိရင်ဒါ management energy စီရပေးတယ်နောက်ပြီးတော့ဒီခုန lifestyle modification ပေါ့ဒါ heady diary ဒါခုနအတိုင်းပဲဟို general management အတူတူပဲအဲဒီ comorbidity တွေရှိလို့ရှိရင်ဒါ treat လုပ်တယ်ဟို OSC obstructive sleep apnea အဲ့ဒါလည်းတော့ headache နဲ့လာနိုင်တယ်အဲ့ဒီ headache ကကြတော့အဲ့လိုမျိုးမနဲ့ဆိုရင်ကတ်မနဲ့နိုးလာရင်ဒါ headache ကြီးရတယ်ပေါ့လေသူကကြတော့ဒီညမှာအဲ့လိုမျိုးဟို sleep apnea ဖြစ်နေတော့ဒါ sound sleep မရဘူးပြီးတော့ဒီတခြား symptom တွေ obesity တို့ဘာလို့လဲရှိတာပေါ့လေအဲ့လိုလူမျိုးဆိုရင်ဒါ sleep apnea ဖြစ်နိုင်လားလို့လေကိုကစဉ်းစားပြီးတော့investigation လုပ်တဲ့ next sleep study တွေပါတောင်းပေါ့နော်ဟောက်ပြီးတော့ကြာတော့သူကလည်းဒါ chronic headache type ဖြစ်တဲ့အတွက်ကြောင့်နောက်ပိုင်းမှာကြာလာလို့ရှိရင်ဒါ medication overuse headache ဖြစ်နိုင်တယ်အဲ့လိုမျိုးဆိုရင်ဒါအဲ့လိုဖြစ်နိုင်တဲ့ chance ရှိကြောင်းဒါ patient ကိုပြောထားရမယ်ပြီးသွားလို့ရှိရင်သူ့ရဲ့ treatment ကတော့ analgesia ပေးတယ်ပေါ့နော်။နောက် chronic ဖြစ်လာတယ်မသက်သာအောင်ဆိုရင်ဒါ acupuncture တို့ဘာလို့စဉ်းစားသင့်တယ်။နောက်ပြီးတော့ amitriptyline တွေဘာတွေပေးလို့ရတယ်။အဲဒါ tension headache သူကတော့ usually bilateral ပေါ့နော်။မဲ့တချို့တွေမှာလေတချို့ migraine ဖြစ်တဲ့လူတွေရှိရဲ။ဟို migraine နဲ့ကိုက်နေရကြပြီ။အဲဒါမဲ့ headache က character ပြောင်းလာတယ်။အခုကျတော့အဲ့လိုမျိုးအရှိတ်ဘက်မှာ frontal ဘက်မှာအဲ့လိုနှစ်ဖက်ကိုက်တယ်အဲ့လို migraine နဲ့ tension နဲ့ရောနေတဲ့ဟာလေးတွေအဲအဲ့ဒါမျိုးလေးတွေလည်း patient တွေမှာတွေ့ရတယ်နောက်တစ်ခုကကြတော့ cluster ကကြတော့သူက trigeminal autonomic cephalalgia trigeminal nerve jam ဖြစ်တာပေါ့ trigeminal ရဲ့ဒါဟိုကပထမဦးဆုံးဒါ division ပထမဦးဆုံးခွဲထွက်သွားတဲ့ဟာ of the mid division အဲ့ဒီမှာသူကအဲ့ဒီမှာဆိုတော့သူက eye မျက်စိအနောက်ဘက်ကိုသွားတာမျက်စိအနောက်ဘက်ကိုသွားတော့သူက back of the eye မှာသူက headache ရတယ်နောက်ပြီးတော့သူကဘာတွေပါရလဲဆိုတော့သူက autonomic symptoms တွေပါရတယ်ဒီ lacrimation တို့nasal congestion တို့နောက်ပြီးတော့ rhinorrhea တို့now eyelid edema ဒါတွေပါရတယ်သူကကြတော့သူက cluster လို့ပြောရတဲ့အတွက်သူကဒီတစ်ခါဖြစ်တယ်ဒီတစ်ခါဥမာထားပါတော့3-5ရက်ဖြစ်တယ်ဖြစ်ပြီးတော့ရှင်ကောင်းသွားကောင်းသွားပြီးတော့နောက်အဲ့လိုမျိုးတစ်နှစ်နှစ်နှစ်လောက်နေမှထပ်ပြီးတော့ဖြစ်တယ်အဲ့လိုမျိုးpatient အဲ့လို history ပြောတတ်တယ်အရင်လုံခဲ့တဲ့တစ်နှစ်လောက်နှစ်နှစ်လောက်တော့ဝင်လဲဒါမျိုးဖြစ်ဖူးတယ်အဲ့ဒီတော့ကလည်းအဲ့လိုမျိုး3-4ရက်ပြီးတော့ကောင်းသွားတယ်ဗာညာဆိုပြီးတော့အဲ့လို history လေးမေးကြည့်ပေါ့နော်ပြီးတော့လို့ရှင်ရင်သူကကြတော့သူ treatment ကြတော့ဒီမှာသူက triptan သူကကြာ triptan ပေးလို့ရတယ်နောက်ပြီးတော့ဘာသူက energy ဆီမဟုတ်သူ treatment energy ဆီမဟုတ်เนาะဟိုဟာသူကဟိုဟာမဟုတ်လို့enough pain မဟုတ်လို့ဟိုဟာ triptan ပေးလို့ရတယ်နောက်ပြီးတော့ oxygen therapy ပေးလို့ရတယ် oxygen therapy 100% oxygen ကိုအဲ့ 15 liter non rebreathe နဲ့ပေးတာ if not contraindicated ဆိုတော့ဟို contraindication ရှိမရှိတော့ကြည့်ပေါ့เนาะ patient မှာ COPD တွေပါရှိလာတော့အရင် check လုပ်ပေါ့
ပြီးတော့လို့ရှိရင် तू อ่ะသူလည်းခုနတိုင်းပဲ general measure တော့တူတူပဲ ဟို medication overuse headache risk ဖြစ်နိုင်ကြောင်းဒါသူ့ကို education ပေးထားအောင်မယ် နောက်ပြီးတော့ဟို ဒီ trip တန်းနေပေးလိုက်တယ် treatment ပေးလို့မသက်သာဘူးဆိုရင်ဒါ refer လုပ်တင်တယ်ဘာလို့လဲဆိုတော့ तू อ่ะ nerve pain ဖြစ်နေတဲ့အတွက်ကြောင့်ဟို ဟိုဟာတွေ ဘာတွေ MRI တွေ ဘာတွေ ရိုက်တင်တယ် ဟို တခုခုက nerve ကိုတွားပြီးတော့ irritation ဖြစ်နေလားလို့ ဒါဟိုကြည့်လို့ရအောင်ပေါ့လေ MRI နေပါရိုက်တယ်တကယ်လို့ treatment ပေးလို့မသက်သာဘူးဆိုရင် specialist တွေ refer လုပ်တင်တယ်ပေါ့အော်ဒါတွေက primary headache primary headache မှာဒါဒီ migraine ရယ် tension headache ရယ် cluster ရယ်အားတော့ဒါ common ဖြစ်တဲ့ headache တွေပေါ့လေနောက်ပြီးတော့တခြား primary headache တွေလည်းရှိသေးရဲ့အဲ့ဒီမှာပြထားတဲ့အတိုင်းကြီးဟို တချို့တွေဆိုလို့ရှိရင်အရန် ice cream တွေ bari စားပြီးရင် headache ရတတ်တယ်တချို့တွေဆိုရင် ဟိုဟာ ချောင်းခဏခဏဆိုးပြီးတော့လေ flu ဖြစ်တယ် ချောင်းဆိုးတယ်ပြီးတော့ အဲ့မှာ ချောင်းဆိုးကြံတယ် ပြီးရင် ချောင်းက ခဏခဏဆိုးလို့တော့ headache တွေရတယ် အဲ့လိုမျိုးတွေလည်းရှိရဲ့ အဲ့တော့ ဒါ primary headache တွေ ဒါကတော့ primary headache တွေ အများကြီးပဲ အဲ့တော့ အဓိက သိစေချင်တာက secondary headache ကိုအရင် exclude လုပ်ပေါ့လေ patient တယောက် headache နဲ့လာလို့ရှိရင် ကိုက history မေးလို့ရှိရင် secondary features တွေကိုအရင်မေး မဟုတ်ဘူးဆိုမှာ primary တွေကပဲဟာဖြစ်နိုင်တယ်စဉ်းစားပေါ့ နောက်တစ်ခုကတော့ medication overuse headache ခုနပြောရဲ primary headache တွေကနောက် chronic ဖြစ်လာလို့ရှိရင် ဒီ primary headache တွေက chronic ဖြစ်လာရင် patient ကဒီ ဆေးတွေကိုတိုးတောင်းရင်တိုးတောင်းရင်လည်း ဒါ medication overuse headache ရလာတတ်တယ် အဲ့ဒါဆိုရင်သူ့ရဲ့ diagnostic criteria ကကြတော့ तू က 15 ရက်တလောက်မှာ 15 ရက်ထပ်ပို့ပြီးတော့ ဒါကိုက်တယ် 15 ရက်ထပ်ပို့ပြီးတော့ patient ဒီ acute medication တွေကိုတောက်နေရဲ့ဆိုလို့ရှိရင် ဒါစဉ်းစားတင်တယ် နောက်ပြီးတော့ ဆေးတွေကကြတော့ဘာဆေးတွေဖြစ်နိုင်လဲဆိုရင် အကုန်ဖြစ်နိုင်တယ် triptan တို့ opioid တို့လည်းဖြစ်နိုင်တယ် နောက် NSAID လည်းဖြစ်နိုင်တယ် paracetamol လည်းဖြစ်နိုင်တယ် ဒီဟိုဒီဆေးတွေကိုဒီ တလမှာ 15 ရက်ထက်ကြော်ပြီးတော့ တောက်တယ် မ 3 လလောက် အဲ့ဒီတိုင်မှာတောက်နေရဆိုလို့ရှိရင် ဒါ medication overuse headache ဖြစ်နိုင်တယ် အဲ့တော့ management ဘာလုပ်ရမလဲဆိုရင်ကြတော့ အဓိကကတော့ ဆေးရက်ရမယ် ဟေ့သူတောက်နေရဆေးတွေကိုရက်ရမယ် ဒါပေမဲ့ ဆေးရက်လိုက်တော့ patient ရဲ့ headache ကိုဘယ်လိုလုံးမှာလဲ ဆေးရက်လိုက်တော့ patient ဟို headache ဒီ headache ကြီးကမသက်သာဘူးဆိုရင် तू ဆေးပြန်ဆောင်มาပဲလေ ရက်လို့တာပြောတာ ဆေးကပြန်ဟို ရက်ခိုင်းရင်တာ ဟုတ်ကဲ့ ပြန်သွားมาပြီးတော့လို့ရှိရင် headache ပြန်ရလာအချိန် तू ပြန်တောက်ပါပဲ အဲ့တော့ကိုကဘာလုပ်ပေးရမလဲဆိုတော့ သူ့ရဲ့ background headache ကဘာလဲ ဥပမာ migraine ဆိုရင် migraine ရဲ့ preventive medication ကိုပေးလိုက်ရမယ် ဒီဟာရက် ဒီဆေးကိုတောက် ဒီ preventive medication ပေးလိုက်ရင် ဒါအချိန်တစ်ခုကြာရင် तू သက်သာသွားမယ် အဲ့ကြာရင် ဆေးတောက်တာလည်းရော့သွားမှာပေါ့ဒါပေမဲ့ချက်ချင်းမသက်သာနိုင်ဘူးဆိုတဲ့အကြောင်းကိုဒါ patient ကိုကပြောလိုက်ရမယ်အဲ့ အဲ့တော့ချက်ချင်းမသက်သာနိုင်တဲ့အတွက်အဲ့လို ကိုက်တဲ့အချိန်မှာ patient ကိုဘာလုပ်လို့ရလဲဆိုတော့ ဟို တခြားဟိုဒီ headache သက်သာနိုင်တဲ့နည်းလမ်းတွေပေါ့နော်ကိုကပြောပြခဲ့ပါမယ် အဲ့တော့ဒီမှာတော့ဘာရေးထားလဲဆိုတော့ तू medication overuse headache ကဘယ်ဆေးကို तू ဟို dependent ဖြစ်နေရလဲပေါ့ ဘယ်ဆေးသူ့တောက်နေရလဲ ဥမာ paracetamol လို့ပါလို့တောက်တယ်ဆိုရင်တော့ဒါကကိုကချက်ချင်းရက်ခံရရတယ် ဒါမဲ့ तू တောက်နေတဲ့ဆေးကဥမာ opioid တို့ tranquilizer တို့အဲ့လိုမျိုးဆိုရင်တော့ဒါကကိုကစဉ်းစားဟိုဟိုကလည်းချက်ချင်းလည်းရက်လို့မရအောင် table လုပ်ပြီးတော့မှရက်ရမယ် နောက်ပြီးတော့ inpatient အနေနဲ့ refer လုပ် hospital refer လုပ်ပြီးတော့ဖြတ်ခိုင်းတင်လားဆိုပြီးတော့ စဉ်းစားတဲ့ တကယ်လို့ inpatient withdrawal လို့ရတယ် तू အရန်ဟို ဆေးကအများကြီးတောက်တာ ဒါ မတောက်ရရင် လို့မျိုး withdrawal symptoms တွေ bari ရတယ် ဆိုလို့ရှိရင်တော့ ဒါ inpatient referral လုပ်တဲ့ ပြီးတော့လို့ရှိရင် ဒါ တောက်တဲ့ဆေးတွေကိုရက်ခိုင်းရမယ် ခုနပြောတဲ့အတိုင်း ဒီ ဆေးရက်လိုက်လို့ရှိရင် ဒါ headache ကပိုဆိုးလာနိုင်တဲ့ အကြောင်းကို သူ့ကို ရှင်းပြ ပြီးတော့လို့ရှိရင် headache ပိုဆိုးလာတဲ့အချိန်ကြာရင် ဘာတွေ လုပ်လို့ရလဲ မှာ तू acupuncture သွားလုပ်လို့ရတယ် massage သွားလုပ်လို့ရတယ် ဒါမျိုးတွေ तू ပြောပြအောင်မယ် ပြီးတော့ရင် lifestyle modification ပေါ့ ဒါ ဟို migraine အောက်က background headache က migraine ကြောင့် ဖြစ်တာ ဆိုလို့ရှိရင် ဒါ migraine ရဲ့ migraine ကို blood control လုပ်ရမယ် ဒီ symptoms တွေ trigger တွေကို blood ရှောင်ရမယ် ဒါတွေ ကို ပြောပြအောင်မှာ tension ကြောင့် အောက်က background headache က tension headache ဆိုလို့ရှိရင်လည်း tension headache
ဒီ lifestyle modification လို့ရတယ်အဲ့နောက်ပြီး stress relieving measure တွေဒါတွေကိုပြပြရမယ်အာပြီးသွားလို့ရှိရင်သူ့ကို 4 to 8 week ကြာအောင်ပြန်ကြည့်မယ်ကဲ helping or now some case ပေါ့နော်နောက် some case ကကြာ 38 နှစ်တဲ့အသက်က 38 နှစ်အာ frequent headache နဲ့လာတယ်အော် frequent headache နဲ့လာတယ်ဆိုရင်အဲ့ဒီမှာသူ့ကိုဘာ history ရေး major history မေးလို့ရှိရင်ဟို အမားတို့ဒီအမားတို့ ဆေးကျောင်းမှာဒီလိုပဲသင်ခဲ့ရတာဆိုတော့ history မေးလို့ရှိရင်အာဒါ onset မေးတယ် duration မေးတယ် severity မေးတယ် character မေးတယ်ဒါဟို pneumonia နဲ့ကြည့်ရင်တော့ဟိုဘာဒီဘက်ကဆိုရင် Socratic ပေါ့နော်ဟိုဟာ site မေးတယ် onset မေးတယ် character မေးတယ်အဲ့တော့ headache မှာတချို့ symptom တွေ တကယ်လေးကြောက်လို့ရှိရင်ဟို patient ဟို GP ရောပါတော့ပေါ့နော်နောက်သိရုံမှာပဲ Luna များလို့ရှိရင် history သွားမေးတဲ့အခါကျရင်ဘယ်တော့မှအဲ့ဒီ Socratic ကို စုံအောင်မမေးဖြစ်ဘူးအဲဟိုသူတို့ပြောတာနားထောင်ပြီးတော့နောက်အဖြစ်နိုင်ဆုံး diagnosis လေးတွေဟိုကလုတ်ပြီးတော့အဲဟိုကုလိုက်တာပေါ့လေဖက်ဒီကကြတော့ဒီဟာအကုန်လုံးစုံအောงမေးတဲ့ဘာဖြစ်လို့လဲဆိုတော့အရေးကြီးအာ size ဆိုရင်လည်းဒါ ဖရန်တလာအော့ဆစ်ပီတလာယူနီလက်ထရလာဘိုင်လက်ထရလာဒါတွေကအရေးကြီးတယ်။အွန်ဆက်ဆိုရင်လည်းခုနစက်တန်အွန်ဆက်လာဂရက်ဂျူအွန်ဆက်လာစပ်အကျူအွန်ဆက်လာဂျီစီအေဆိုလို့ရှိရင်ပုံမှန်အားဖြင့်စပ်အကျူအွန်ဆက်နဲ့လာတတ်တယ်။အဲ့တော့ဒါအွန်ဆက်ကလည်းအရေးကြီးတယ်။ကာရိုက်တာကလည်းခုနသရွန်ဘင်ဟက်ဒိတ်လာပါစိတ်တန်ဟက်ဒိတ်လာအဲဟိုတန်တာကလပ်ဟက်ဒိတ်လာဒါမျိုးအရေးကြီးတယ်။နောက်
concomitant ရှိလား neurological symptoms ရှိလား fever ရှိလား nervousness ရှိလားအရေးကြီးရင်နောက် timing timing ကလည်းသူက chronic headache တွေဆိုလို့ရှိရင်အဲသူကဟိုတစ်ခါကြိုက်တယ်ပြန်ခဏနေကောင်းသွားတယ်ပြန်နောက်တစ်ခါပြန်ကြိုက်တယ်အဲ့ဒါမျိုးဆိုရင်လည်းမေးရမှာတပတ်မှာဘယ်နှခါလောက်ကြိုက်လဲတစ်ခါကြိုက်ရင်ဘယ်နှနာရီကြာလဲဟောပြီးတော့လို့ရှိရင်အာဟိုတလမှာဘယ်နှခါလောက်ကြိုက်တက်လဲဒါမျိုးတွေ timing နောက် timing နဲ့ duration ပေါ့နိပြီးတော့လို့ရှိရင်နောက်ဘာလောက်လိုက်ရင်တက်တာဝါလဲဘာလောက်လိုက်ရင်ပိုဆိုးလဲအဲ့တော့ headache ပါဒီ history တော့မေးရခါကြာရင်ဒီ Socrates ဒီအကုံလုံးအရေးကြီးတယ်ဆိုတော့သိစေချင်တယ်ဒီအကုံလုံးပါအောင်မေးပေါ့နော်အဲဘာဖြစ်လို့လဲဆိုတော့အဲဟို diagnosis ကဒီပုံမှာမှုကြည့်လို့အဲ့တော့ဒီ patient ကတော့ဘာပြောလဲဆိုလို့ရှိရင်သူကအသက်ကအဲ20လောက်မှသူကစပြီးတော့သူက headache ရတယ်တဲ့သူစရတော့ကတော့ intermittent severe thrombin headache ပြီးရင်သူကတစ်ရက်ကနေနှစ်ရက်လောက်ကြာတယ်nausea နဲ့ light sensitivity nausea ရှိရဲ့နောက် photophobia ရှိရဲ့ပေါ့အဲ့တော့ तू อ่ะ timing อ่ะကြတော့ तू อ่ะ usually the onset of menstrual bleeding မှာ तू อ่ะ kait တတ်တယ် raw menstrual cycle နဲ့ဟို relation ရှိရဲ့ပေါ့လေဒါအဲ့ဒါနဲ့ तू อ่ะ aspirin တို့ဒီparacetamol တို့ဒါ caffeine တို့ဒါတွေ तू တောက်တယ်ပေါ့အဲ့တော့ဒီလုံ kait နေတာ तू 10နှစ်လောက်ရှိပြီစင်တဲ့လောက်ရှိပြီဒီလိုပဲအဲဆေးတွေတောက်ပြီးတော့သူဟိုဟာကောင်းသွားတယ်ပေါ့လေဆေးတွေတောက်ဆေးခေါင်းကိုက်လာရင်ဆေးတောက်တယ်ခေါင်းကိုက်လာရင်ဆေးတောက်တယ်ဒါပေမဲ့အဲ့လိုမျိုးခေါင်းကခဏခဏကိုက်လာတဲ့အတွက်ကြောင့်အာဆေးရလည်းဒါတိုးတိုးပြီးတော့တောက်လာတဲ့အချိန်တွေရှိရဲ့အာပြီးရ10နှစ်လောက်ကြာတဲ့အခါမှာကြတော့အဲသူကသူ့ headache ကပိုဆိုးလာပြီသူကအလုပ်တွေဘာတွေမသွားနိုင်တော့ဘူးသူကမနေ့ဆိုလို့ရှိရင်ဒီ headache ကြောင့်အာ bad headache နဲ့ no လာတယ်အာနောက်ပြီးရင်ဒီသူ့မိသားစုကလည်းသူကနောက်ပိုင်းမှာဒီဟိုစိတ်တူလာတယ် irritable ဖြစ်လာတယ်နော် depress ဖြစ်လာတယ်လို့သူမြင်တယ်ပေါ့လေအဲ့တော့ patient ဒီ history ပေးတယ်အဲ့တော့ history ပေးတော့ကိုကစဉ်းစားမှာဘာလုပ်မလဲ investigation ဘာလုပ်မလဲပ
ပြီးတော့ဒီ patient ကိုဆေးရုံလွှတ်မှလားမလွှတ်ဘူးလားအာဘာ treatment နေပေးမလဲပေါ့เนาะဒါလူနာတယောက်ကြည့်လို့ရှိရင်ဒါ history ပေးပြီးရင်ဒါဒီလိုပဲကိုစဉ်းစားရတာပဲအဲ့တော့ further investigation ကဘာလုပ်လဲဆိုတော့သူ case ကိုကြည့်လို့ရှိရင်သူကhistory ကတော့ဒီတက်ပို့ပြီးတော့ဟိုမေးရအောင်ပါပေါ့เนาะအာဥမာအဲ့အသက်20လုံးကကိုက်တဲ့ဟာတော့ဒီမှာဖြစ်နိုင်နေတာကတော့အသက်20လုံးကနေစပြီးတော့ကိုက်နေတာသူက migraine ကြောင့်ကိုက်တယ်သူက menstrual ဟို related migraine ပေါ့လေအဲ့တော့migraine ကြောင့်ကိုက်တယ်အဲ့တော့ဆေးကိုတောက်ရင်တောက်ရင်လည်းအဲ့ဒီမှာဟိုနောက်မှာ medication over use headache ဖြစ်သွားတာအဲ့တော့အဲ့မှာဆိုရင်သူအဓိကမေးရမှာဆေးကိုမှာခုန medication over use headache လို့အမတို့ diagnosis လုပ်ဖို့အတွက် diagnostic criteria လည်းဝင်မဝင်သူ့ကိုဒါမေးရမယ်ဆေးကိုတစ်လမှာအာဘယ်နှရက်တောက်လဲဒီလိုတောက်နေရဘယ်လောက်ကြာပြီလဲဒီမှာတော့ကြည့်ရတာတစ်နှစ်လောက်ရှိပြီည10နှစ်လောက်ရှိပြီအဲ့တော့ဒါပေမဲ့10နှစ်လုံးရင်ဒီလိုတောက်တာတော့မဖြစ်နိုင်လေအဲ့တော့ခုန15ရက်ကျော်အောင်တောက်တာဥမာ2လလောက်3လလောက်လည်းဖြစ်ရင်ဖြစ်မယ်အဲ့တော့တကယ်လို့3လကျော်ရဲဆိုရင်တော့ဒါ medication over use headache diagnosis criteria ရဲ့ဝင်နေအဲ့ဒါဆိုရင်ဒါ diagnose လုပ်လို့ရတယ်အဲ့တော့ investigation လုပ်မှလားမလုပ်ဘူးလားကြတော့လေဟိုအမဆိုရင်တော့ဒီ history တခုတည်းနဲ့မဆုံးဖြတ်ဘူးပေါ့လေအဲ့တော့ investigation လုပ်မှလားမလုပ်ဘူးလားဒါ examination ပေါ့လေမဟုတ်သေးရဲ့အဲ့တော့ history အရဆိုရင်တော့သူ့မှာကဟိုဒါတခြားဘာတွေကိုမေးချင်သေးလဲဆိုတော့အမဆိုရင်တော့ vision problem တွေမေးချင်တယ် weight loss မေးချင်တယ်အာဒါမျိုးတွေပေါ့လေအာ danger sign တွေမေးမယ်ခုန reflex symptoms တွေမေးမယ်တကယ်လို့မရှိဘူးဆိုရင်ဒါ examination လုပ်မယ် examination မှာ neurological sign ရှိလားမရှိဘူးလားနောက်တခြားကိုအာ danger ခုန reflex တွေကြည့်မယ်ပေါ့လေမှာ fever ရှိလားမရှိဘူးလားဒါမျိုးတွေမရှိဘူးဆိုရင်တော့ဒါ history ကအရင် typical ဖြစ်နေတဲ့အတွက်ကြောင့် investigation မသွားသေးပဲနဲ့အမ treatment ရင်စမယ်ပေါ့လေ treatment စဖို့အတွက်အဆေးုံတင်ပါလားမတင်ဘူးလားဆိုရင်ကြတော့သူတောက်နေတာဒီမှာ aspirin ရယ် cafe ရယ် acetaminophen ဆိုသူကဟို opioid တွေပါမပါဘူးအဲလို depend နဲ့ဖြစ်တဲ့ဆေးရတော့မဟုတ်ဘူးပေါ့လေမဟုတ်ဘူးဆိုတော့သူ့ကိုတော့အမ admit လုပ်ရမယ်လို့မထင်ဘူးဒီတိုင်းပဲသူ့ကို education ကောင်းကောင်းပေးပြီးတော့အာဒါဒီလိုပေါ့နော်ဒါတေချာရှင်းပြရမယ်ဒါဆေးဖြတ်တင်တဲ့အကြောင်းကိုအဲတေချာရှင်းပြပြီးတော့ဒါ treatment ပေးမယ် treatment ကြတော့အာသူကဒါသူ့ရဲ့ background migraine ဆိုတော့ migraine အတွက် prophylactic treatment ပေးမယ်ပြီးသွားလို့ရှိရင်သူအခုတောက်နေတဲ့ဒီ aspirin တွေပါတွေကရက်ခံမယ်ပေါ့နော်အဲ့တော့ဒါဒီ case ဆိုတော့အမအဲ့လိုစဉ်းစားတယ်အဲ့တော့ဒါကြတော့အာသူက general approach ပေါ့လေအာ headache တယောက်လာပြီဆိုလို့ရှိရင်အဲဟိုပုံမှန်တော်တော်တော်များများဒါကခုန history ဒါဒီမှာဟုတ်ပြီ approach ကဒီ approach ကသူကလုံးဝ general approach အဲ့တော့ patient တယောက် headache နဲ့လာရင်ကိုက history မေးလို့ရှိရင်အရင်အဆုံး acute လား chronic လားမေးတယ် chronic ဆိုလို့ရှိရင်ဒါဖြစ်နိုင်တာဒီ primary headache တွေအဖြစ်နိုင်ဆုံး acute ဆိုရင်တော့ဒါ single episode လား recurrent episode လားလို့ပြန်မေးတယ် single episode ဆိုရင်အမဆိုရင်တော့ fever ရှိလားမရှိလားအရင်ခွဲတယ် fever ရှိရဲဆိုလို့ရှိရင်တော့ဒါ meningitis ဖြစ်ဖို့ chance တွေ infection ဖြစ်ဖို့ chance ကပိုများတယ် fever မရှိဘူးဆိုရင် single episode fever မရှိဘူး sudden onset ဆိုရင်တော့ခုနပြောတဲ့ MRO SCH တို့ပါတော့ဖြစ်နိုင်တယ်နောက် GCA ကကြတော့ giant cell arteritis ကခုနအသက်ကြီးတဲ့လူတွေအသက်60 65ကျော်patient နေမှာဖြစ်တယ်သူက vision problem ရှိရဲ့နောက်ပြီးတော့ jaw claudication နေပါတယ်ရှိရဲ့ဥမာတချို့ patient တွေဆိုပြောတတ်တယ်အစားစားရတာတမျိုးကြီးပဲဝါရတာမကောင်းဘူးလို့ပါတော့အဲ့လိုမျိုးတွေ jaw claudication ရှိရဲ့နောက်ပြီးတော့ vision problem ရှိရဲ့အဲ့လိုမျိုးဆိုရင်ဒါ giant cell arteritis ဖြစ်နိုင်တယ်အဲ့ဒါမျိုးဆိုရင်ကိုကဟိုဆေးရုံ refer လုပ်ရတယ်ဘာဖြစ်လို့လဲဆိုတော့ဟို temporary artery biopsy ပါတယ်ယူဖို့ further investigation အတွက်ပြီးတော့ရင်သူ့ကိုကြတော့ treatment steroid ပေးရဲ steroid ကို high dose နဲ့ပေးရဲ60ပေါ့နော် high dose နဲ့ပေးရဲပြီးတော့ရင် steroid high dose အသက်ကြီးတဲ့လူ steroid high dose ပေးတဲ့အတွက်ကြောင့် bone protection GI protection ပေးရတယ်ပြီးတော့လို့ရှိရင် diagnosis confirm လုပ်တယ်ပေါ့နော် confirm လုပ်ပြီးလို့ဟိုဟာ patient symptom သက်သာတယ် steroid တောက်ပြီး symptom သက်သာတယ်ဆိုရင်ဒါဖြည်းဖြည်းချင်းပြန်လျှော့ရဲပေါ့အဲ့ဒီ case ဆိုလို့ရှိရင်ဒါ ESR တွေပါတယ်လည်းတက်နိုင်တယ်အဲ့တော့အရာအကျဉ်းဆိုင်အာတီရိုက်တက်သူကကြတော့
တွားလဲအဲ့လို acute sudden onset နဲ့ sudden onset တော့မဟုတ်တွားနည်းနည်း sub acute onset sub acute onset နဲ့လာနိုင်တယ်နောက်ပြီးတော့ headache က acute glaucoma လဲ headache နဲ့လာနိုင်တယ် သူကဟိုဟာ vision problem ရှိအနီးကိုက်မှုံပေါ့လေ သူကဟို redness ရှိရ now blurring of vision ရှိရ နောက်ပြီးတော့ headache ရှိရ ဒီတော့ကြာတော့နောက်ဒီ recurrent recurrent ဆိုရင်တော့ခုန primary headache တွေက recurrent ဖြစ်တဲ့ headache တွေပေါ့နော် အဲ့အရာတွေကိုစဉ်းစားနောက် chronic ဆိုလို့ရှိရင်တော့ခုန tension headache ရှိရ နောက်ပြီးတော့ medication overuse headache ရှိရ နောက် space occupying lesion ဒီဟိုခေါင်းထဲမှာဒီ SOR တွေ အဲ့အရာမျိုးဆိုရင် ခုန tension headache မှာ အမှ ပြောရုံကဟို secondary headache တွေကိုဖယ်ရမယ်လို့ပြောရင်နော် အဓိကအရာ SOR ကိုဖယ်ကျင်တော့ CT ရိုက်တဲ့နဲ့ပြီးတော့ benign intracranial hypertension အဲ့ဒါကတော့လည်း obesity ရှိတဲ့လူတွေမှာဒါ benign intracranial hypertension ဖြစ်နိုင်တယ်သူက obesity ရှိတဲ့လူတွေမှာသူက headache နဲ့လာတယ်နောက် vision problem ရှိတတ်တယ်တခါတလေ 6 cranial nerve palsy ရှိတတ်တယ်အဲသူ့ကိုကြည့်လိုက်ရင် LA patient တွေကကြည့်လိုက်ရင်ဟိုဟာ overweight ပေါ့လေ obese ဖြစ်တယ် အဲ့တော့ patient တွေကို treatment ပထမဆုံးပေးရမှာသူက weight reduction ပေါ့နော် weight show ရမယ်ပြီးတော့သူကကြတော့သူ့ရဲ့ treatment သူက LP လုပ်လို့ရတယ်အရင်ဆုံးတော့ CT ရိုက်ရမှာပေါ့လေ CT ရိုက်ပြီးသွားလို့ရှိရင်ဘာမှမရှိဘူးဆိုရင်တော့ LP လုပ်လို့ရတယ်နောက်တခြားဆေးတွေပါလည်းပေးလို့ရတယ်အဲ့တော့ဒါကတော့ general approach ပေါ့လေအဲ့တော့ history မေးလို့ရှိရင်ဒီ approach လေးကိုခေါင်းထဲထည့်ပြီးတော့မေးလို့ရှိရင်ဒါ diagnosis ရတယ် နောက်ပြီးတော့အဓိကအရေးကြီးတာကခုန reflective secondary cause တွေကိုအရင်ဖယ်ရမယ် နောက်ကြောက်ရမယ် dangerous ဖြစ်တဲ့ headache တွေပေါ့နော်ကြောက်ရတဲ့ headache တွေနောက်အရေးကြီးတဲ့ headache တွေ ဒါတွေဖြစ်နိုင်လားလို့ ဒါခေါင်းထဲမှာအမြဲထည့်ထားရမယ် headache ကအရင် common ဖြစ်တော့ ဒီခုနပြောသလို seriously သဘောမထားတတ်တဲ့အခြေအနေမျိုးတွေရှိတတ်တယ် အရင် common ဖြစ်လို့ တနေ့ကိုကြာကြည့်ပြီးထိုင်လို့ရှိရင် တနေ့ကို headache က 3-4ယောက်ကလာနေကြဆိုတော့အများကြီးနေရောအများတန်းဟိုပေးနေကြဆေးပဲပေးတတ်ကြတာပေါ့လေအဲ့လိုမျိုးဖြစ်မှာဆိုလို့ဒါခေါင်းထဲထည့်ထားတင်တာ secondary headache တွေဖြစ်နိုင်သေးတယ်။နောက်ကြောက်ရတဲ့ headache တွေရှိတယ်ဆိုတာတကယ်လို့အချက်အလက်တွေကြိုက်တယ်ဆိုလို့ရှိရင်ဒါ investigation တွေ့တဲ့ပေါ့နော်အဲ့ဒါမျိုးကဲအဲ့တော့ဒါတော့ပြီးသွားပြီဟုတ် Okay, Mama. ခဏနေတော့အမချက်ပေါ့ဟုတ်ကဲ့အော်ရမယ်အဲ့ဒါကျွန်တော်အကုမအကုမဖတ်နေဟုတ်ဟုတ်အော်ဟုတ်ကဲ့အောက်ဆုံးနေ့မှာကျွန်တော်ပြန်ပို့ပေးသားပါမယ်ဟုတ်ဟုတ် headache အတွက်မဟုတ်ပဲတခြားယောဂအတွက်ဆေးတောက်နေရတယ် medication overuse ဖြစ်နိုင်တယ်သူကဟိုဟာလေဥပမာထားပါတော့ဟို osteoarthritis တို့ဘာတို့အဲ့လိုအဲ့လိုအတွက်ဥပမာဒီ energy ဆေးရတောက်နေရင်းနဲ့အဲ့လိုမျိုးနောက်ပိုင်းခေါင်းကိုက်လာတဲ့ဘာညာဆိုလို့ရှိရင်လဲအဲ့ဒါဟိုအဖြစ်နိုင်တယ်ဟို medication overuse headache ဖြစ်နိုင်တယ်တွေ့ဘူးတယ် patient နေအဲ့ဒါမျိုးဆိုရင်ကြတော့လဲသူ့ရဲ့ဟိုဘာဖြစ်လို့သူဒီဆေးကိုတောက်နေရလဲဟို cause ကိုအရင်ရှာပေါ့နော် ဥမာ osteoarthritis ကြောင့်တောက်နေရဆိုလို့ရှိရင်လဲဒီ osteoarthritis ကိုဒီဆေးမတောက်ရအောင်ဘာလုပ်ပေးနိုင်မလဲဥမာထားပါတော့ intra-articular steroid injection ပေးနိုင်လို့ရှိရင်ဒါပေးလိုက်လို့ရှိရင်သူဆေးတောက်စရာမလိုတော့ဘူးအဲအဲ့ဒါမျိုးဆိုရင်ဟိုဒီ headache ကလည်းတက်တာဝါမှာပေါ့အဲ့လိုမျိုးစဉ်းစားတဲ့နဲ့ဟုတ်ကဲ့ပါမှာဟိုနောက်ထပ်မေးကြမေးခွန်းများရှိပါသေးလား
အဲ့ဒီကခုနတိုင်းမှာဖရန့်တဲ့ဟက်ဒစ်ကိုလေးစားမိကုန်များရှိတော့မယ်ဆိုတော့နောက်မှာအားသူကျွန်တော်တို့ဒီလေးဟိုဟာဒီ topic session လေးကိုပဲပြီးလာတော့မယ်နောက်မှာအားဆိုမှာဟိုအခုတော့မှာဒီ heading နဲ့ပတ်သက်ပြီးပြချင်တာပြီးတော့အမအောင်ကျေးဇူးတင်ပါတယ်တက်ရောက်ပြီးနားဆင်ပြီးတော့ audience များအားလုံးတွေ့ပဲကျေးဇူးတင်ရှိပါတယ်